အားလုံးမင်္ဂလာပါရှင်။ Eclan Story Channel ကနေကြိုဆိုလိုက်ပါတယ်။ဒီနေ့မှာပရိသတ်ကြီးအတွက်ရွေးချယ်တင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူအာလန်ရွေဦးကိုကိုရေးသားထားတဲ့မာဖီးယားမျိုးတော်ဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်း1ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီဇာတ်လမ်းလေးမှာတော့မာဖီးယားမျိုးတော်ဆိုတော့ဘယ်လိုမျိုးကြမ်းပြီးဘယ်လိုမျိုးချစ်မလဲဆိုတာကိုပရိသတ်ကြီးကလိုက်ပါပြီးတော့နားဆင်ပေးပါအောင်နော်။ဒီတော့ဇလန်လေးကိုမစတင်ခင်မှာကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပြီးတော့ဇလန်အစ်တွေဒီနေ့သိရှိနာလဲဘေးနားလို့ဒီခါလာလေးကိုလည်းနှိပ်ထားပြပါအောင်နော်ဟုတ်ကဲ့ပါဒါဆိုရင်တော့ဇလန်လေးကိုစားလိုက်ကြပါမယ်နော်ဖန်ရွှဲမျိုးကမြမပြီပိုင်းနဲ့တဲကဆိုပေမဲ့အတော်လေးတော့လူတည်နေလာတယ်မြမပြီရဲ့အစွန်အပြားနိုင်ဖြစ်ပြီးသွားလာဖို့ခက်ခဲတဲ့အတွက်ကြောင့်လဲလူသူအရောက်အပေါင်နဲ့ထို့ကြောင့်လဲဤနေရာ၌ဒုစရိုက်မှုများနဲ့လက်နက်ကင်များမှန်ကိုအဖွဲများဘိန်းရစာများတောင်းကျနေနိုင်ခြင်းပင်လက်နက်ကင်များရှိနေတဲ့အတွက်ကြောင့်မကြာခဏတိုက်ပွဲများဖြစ်တတ်တယ်။ဖနွမ်းမျိုးကမြမပြည့်ရဲ့အစွန်အပြားနိုင်ဆိုတော့လေမြို့တော်ကြီးတမြခန္နာလိုက်ရုတ်တရက်ကြည့်မိဆိုပါကတရုတ်ပြည်သို့ရောက်ရှိနေရလို့ပင်ထင်စရာရှိတယ်။အစာအုံးများနဲ့အနေအထိုင်တိဆောက်ပုံတော့အစစ်မီနေခြင်းပင်ဖနွမ်းမျိုးကိုတာမန်အဖြစ်အပိုင်း၃ပိုင်းခွဲထားတယ်။အရှိဖနွမ်းနဲ့အနောက်ဖနွမ်းဤသို့ခွဲခြားထားခြင်းကအုတ်သောနှစ်ခုကိုအစွဲပြုတ်ပြီးဖြက်လာခြင်းဆိုပါကမြည်တို့ထင်နိုင်ပွဲအရှိမီနီမှန်သည်အရှိဖနန်တင်ကကားလို့ခေါ်တဲ့အပွဲတစ်ခုရှိပြီးမိုးရည်စင်းနဲ့မှန်ကုံမှုများကိုလောက်ကိုင်းနေအနောက်ဖနန်မှာတော့ဂုံမူလို့ခေါ်တဲ့အပွဲရှိပြီးကကားအပွဲကဲသို့ပင်တူညီရဲ့အလုတ်ကိုလောက်ကိုင်းကြအပွဲနှစ်ဖွဲ့ဟာဖနန်မျိုးတော်ရဲ့ဒိဋ္ဌိကျဲလူမိုင်းအပွဲများဖြစ်ပြီးဖနန်မျိုးရဲ့မာဖီးယားများဆိုပါကလည်းရုံမားတန်တရာဖြစ်ပွဲရှိမီမဟုတ်ချေအေးဖွဲနှစ်ဖွဲရဲ့လုတ်ပုံကိုင်းပုံကမိမြမာဖီးယားဆံမာတီပြောပြောသူတို့နှစ်ဖွဲလုံးကြောက်ရရဲ့အဖွဲတစ်ခုဖနွမ်းမျိုး၌ရှိနေသည်မြောက်ဘက်ပိုင်းဖနွမ်းမျိုးရဲ့ဂိုင်းတစ်ခုနာမည်ကမာဖီးယားထုံမြတာအမည်ပေးထားပြီးထိုဂိုင်းရဲ့အလန်းကျဲမှုကမြန်မာပြည်တွင်သာမကပဲအခြားနိုင်ငံများနှင့်ပါလှလန်းမိလိုက်ရင်းဂိုင်းကိုမိသူမြမထီးရက်ပဲထိုဂိုင်းမှာအောက်ခြေဂိုင်းသားတီပင်ဖနွမ်းမျိုးတွင်အရာရှိအရာခံများထက်နေရာရိုက်ထို့သောဖြစ်နေခြင်းမှာရက်ဆက်တက်သောမိမိဂိုင်းသားအုပ်ထိလင်းမိသူဖြစ်ဖြစ်တီးမခံတက်သောဂိုင်းကောင်းဆောင်ကြောင့်ပင်ဖြစ်လျက်မာဖီးယားဂိုင်း၏ဂိုင်းကောင်းဆောင်ငနမန်သူ့အမိရင်းကမိသူရှိမည်မသိတော့လေဖနန်းတစ်မြို့လုံးကငမန်းနန်းလို့သာတည်ကြိုက်ထို့ထက်ပို၍တည်ရန်လည်းမလိုအဘဲကြောင့်ဆိုသောငမန်းနှင့်ရဲ့အမိရင်းကိုတည်သွားတဲ့လူကလူလောက၌ကြက်သားမနေရတာကြောင့်ပင်ဖြစ်တယ်ငမန်းနဲ့ကိုလူတိုင်းကမတွေ့ဘူးပင်လူရှိထွက်တဲ့အခါမှာလေအနက်ရမျက်နှာပေါင်းတစ်ခုကိုတက်ဆင်ထားပြီးရှင်ဘက်၌ရွှေရောင်ငမန်းပုံစံတစ်ခုကိုတက်ဆင်ထားထိုအတွက်လူအများကထိုရာနှစ်ခုကိုအစွဲပြုပြီးငမန်းနန်းလို့ခေါ်ကြခြင်းပင်ဖြစ်တယ်။လူအများကသူ့ကိုထိုသူ့ခေါ်သည်ကိုကြိုက်သည်လည်းမပြောမကြိုက်ဘူးလည်းမဆိုလက်ခံထားထိုအတွက်ကြောင့်လူအများကသူ့ကိုငမန်းနန်းလို့သာခေါ်ကြငမန်းနန်းရဲ့အသက်အရွယ်ကဘယ်လောက်ရှိမလဲသူ့အသားရည်သူ့ပုံစံသူရဲ့ရုပ်ရည်ကိုမိသူမြမသိကြအသက်ကြီးသလားအသက်ငယ်သလားဖနွမ်းမျိုးရဲ့မိသူမြမသိကြပင်သို့သောဖနွမ်းမျိုးမှာအစွတ်တစ်ခုတော့ရှိရင်ထိုအရာကငမန်းနှက်ကိုမရှာနေငမန်းနှက်ကအချိန်တိုင်းနေရာတိုင်းမှာရှိနေသည်ဟူ၍ပင်ဖြစ်တယ်ထိုစကားဟာယုံကြည်ရန်ခက်ခဲလာတော့လေလူအများကလက်ခံထားကြတယ်အဘဲကြောင့်ဆိုတော့ငမန်းနှက်ရဲ့ပုံပန်းတရံနဲ့အသွင်ပြင်ကိုမသိကြတာကြောင့်အကယ်၍ငမန်းနှက်ကသူတို့အနာမှာဖြတ်သွားလေနောင်သူတို့ကမသိနိုင်ကြပင်ထို့အတွက်ကြောင့်လေဖနွမ်းမျိုးမှာနေထိုင်တဲ့လူအများကငမန်းနဲ့ရဲ့မကောင်းဆောင်ကိုကြွယ်ရာ၌ပင်မပြောရဲခြင်းဖြစ်လေအချိန်ဒီဘလို့ရှိလဲပြီးဆိုင်ဒီနေ့ကိစ္စတန်မိုးကြည့်ရနော်ညာလက်ရောင်းလဲခီးထွက်နေရဆိုတော့မင်းတယောက်တည်းအဆင်ပြေပါမလားဟုတ်ကဲ့ကျွန်တော်စူးစမ်းပါမယ်ဆရာငမန်းနဲ့ပြီးတော့ကျွန်တော်တပိတ်လဲပေါမှာပါစိတ်မပူပါနဲ့ကောင်းပြီဒါဆိုရင်ငါမင်းကိုစိတ်ချမယ်မာဖီးယားကိုင်းရဲ့အရင်ကြီးရဲ့အစီဝေးပွဲများကျင်းပရာအလွန်ပိတ်အခန်းထဲ၌ဖြစ်တယ်ငမန်းနဲ့ဟာထိတ်ဆုံးခုံတိုင်းထိုင်နေပြီးသူရှိနိုင်ယူကျူးစွာရှက်နေသည့်သူ့ရဲ့ဘဲလက်ကြုံပီဆိုင်ရှိနေရဲ့သူတို့ကမကြခင်လှောက်ရှားရမယ်စစ်စင်ရေးတစ်ခုရဲ့အကြောင်းကိုပြောနေကြခြင်းဖြစ်တယ်။ငမန်းနဲ့ဟာသူ့ရဲ့ညာလက်ယုံကိုအယုံကြည်ဆုံးဖြစ်တယ်။ညာလက်ယုံခုံဖိဟာသူ့ရဲ့လူယုံလေးဖြစ်တယ်။ယနေ့မှာထူးထူးခြားခြားအလုံးတစ်ခုကတပြိုင်တည်းဆိုက်ရောက်လိုက်ထို့အတွက်ကြောင့်သူကတပတ်နိုင်ငံမှာမူးယစ်ရာဇာများနဲ့တွေ့ဆုံရန်သူရဲ့ညာလက်ရောခွန်ဖိကိုဆေးလို့ရတယ်။ဒါနဲ့တပတ်ကပစ္စည်းလက်ခံသူတွေကဘသူတွေလဲမင်းတို့သိရပြီလား။ဟုတ်ကဲ့သိရပါပြီဆရာငမန်းနဲ့တပတ်ကအဖွဲ့ကဂုံမှုအဖွဲ့ပါ။တိတ်တော့လဲစိုးရင်ကြာမလို့ပါဘူး။ဂုံမှုအဖွဲ့ကကျွန်တော်တို့ကမတွန်းလန်နိုင်ပါဘူး။ပြီးဆိုင်
Mia Yendo attend the away. Mataza, a man logama, jog de jone, gie, nere zora machibuqua. Tepaka tuquine yaldi, Maru kayamame. Attend the way a logo detail up. Hoke, geno matavame. Namaye bela yon pisanga, gonging lady. Although only a dumyanaga, Namana yezaga, lakan jabomiabi. Mane, mane, panabi muha, through kango joyene do machibi. Namana ye bela yon pi, two tens on lie, send it jaw a chain to a drink. ตรุไกโกยันซะเยตูซอยติยามมาไม่ใช่ถ้าจังเลยตุกะยงจีนี่จินဖြစ်တယ်ထို့နောက်ตุกะငမန်းနဲ့အာနှုတ်ဆက်ကအတန်လုံးအခန်းထဲမှာထွက်သွားတယ်။သူဟာစစ်စင်ရဲ့အတွက်ပြင်ဆင်ရပြီးရောမီငမန်းနဲ့ဟာအဖဲကြောင့်မမ်းမသိရှင်နေမှာထူးထူးခြားခြားစိတ်တွေလေးလံနေမိရဲ့မိသည့်ပြဿနာမှမဖြစ်စေဖို့သူဟာစူတောင်းနေပါတော့လေသူစူတောင်းနေရမပြေခဲ့ပဲ။ဆရာပြီးဆိုင်ကုံမပွဲကကြုတ်တော်ရုံးမှာနေပြီ ตัวกากาอภเณปามิจุ๊ดโดลุ่ยแจนเจียนเนี่ยเวคุยกันนี่ตรุอ่ะมาบี้อ่ะกันยันซะเย็นเนี่ยบ่ตัวโทโตเปียวไล่ตอนเลยตะแฟอภเณก็ตึกโกยันซะเย้จ้องโกอะลุงเนี่ยตะตีเปียนนี่ไปพี่นี่ตอนอย่าก็โทอัจฉะโกตัวไม่ยอมจีไหนพี่นี่จินไปตรุณีพี่กากาอภเณผิดสิโกมูอภเณผิดสิตะพั่วจินชินมาก็ปยตนาไม่ใช่ตอนเลยยะคุณะพั่วลงฤญ่ปูญ่เป้ไต่ไข่จินโกคันนี่ไหยไม่เลยเย้ปูสรเลยยอมจีแจนเน ตัวลูนเซตาคอลาเกอะครอตู่ปาวีเซยอกตาเจนอรี่เจนนี่เซยอกกะมีเปลี่ยนตัวอะจองอะยอคุยกองไอ้แมมีนูอะยุ่มมาไลล่ะกว่ามาพี่อะกะมีนูตะเยที่อะหมอกฉิเปมมาไม่จ้าวล่ะอะกูปีซันขะมะจ้าวเนียล่ะอะกูหลอมิวจุ๊ดตัวลุ่ยเยมาတော့ขะมะรู้กานโหลแมไม่จ้าวโหลบ่ตะลอกดอกขะมะอ้องน้องไม่ชิวล่ะตะนัดตัญญาอะจาแยงหวยเมียหมอนีเยจามาปีซันกะโกมูอะพั่วกานซองเนี่ยสกาเปียวนี่ သူရဲ့မျက်နှာ၌ခံပြင်းတဲ့အရေးရောင်များရှိနေတော့လေဂုံမအဖွဲ့ကောင်းဆောင်အိုင်မဲရဲ့မျက်နှာမှာတော့ကောက်ကျစ်တဲ့အပြောင်းတစ်ခုကိုပေါ်ဆောင်ထိုင်ဒုနာမှာသူကသူ့နောက်မှလူများကိုလက်ဝိရှမ်းပြလိုက်ပြီအချိန်ဆွဲမနေနဲ့တော့မဟုတ်ရင်ငမန်းနဲ့ကလိုက်လာနိုင်တယ်သူတို့မြင်မြန်တက်ပြလိုက်ကြစကားပြောတမ်းများပျောက်ရှားသွားပြီးအော်ဟစ်တမ်းများတနက်တမ်းများသာလွှမ်းမိုးသွားရခုသူတို့ရောက်နေတဲ့နေရာက
ပီဆိုင်ဖက်မှလူများတယောက်ပြီးတယောက်လဲပြောကြကုန်နေနောက်ဆုံးမှာပီဆိုင်ရဲ့ညာဘက်ပေါ်မှာတနက်တစ်ချက်ထိမှန်သွားခွေးကောင်နေမင်းတို့လှူထားကြကြမှာမကြခင်ဆီယံငမန်းကမင်းတို့အားလုံးလက်စားချလိုက်မယ်အဲ့ချင်သူကပြောပြောဆောင်နေလိုက်မယ်အခုတော့ခမရသေးလိုက်တော့မင်းစကားပင်ဆုံးအောင်မပြောလိုက်နိုင်မယ်ညလုံးအပြူသားနေပီဆိုင်ရဲ့ခနာကွာမြေပြင်ထက်လဲကြသွားနောက်ဆုံးအချိန်ထိသူ့မျက်နှာ၌ ကျောက်စိတ်တစ်စက်ကလေးမြောက်ရှိမနေချိန်သူ့မျက်နှာ၌တခုတည်းသောရှိနေသည့်အရာကခံပြေးဒေါသထွက်ခြင်းများပြီ။ဆရာအိမ်မအားလုံးအသေးကုန်ကြပါပြီ။ဘာဆက်လို့ရမလဲ။ထားလိုက်။သူတို့သတိစံတွေစားလိုက်မယ်။ပီဆိုင်ရဲ့လောင်းတော်တည်ခဲ့။ဒါမှမပြခိုင်အောင်ဂုံမှုဖွဲ့ရပေးမယ်အကြီးမဆုံးလက်စာမယ်။ဒီလက်စာအမြင်ငမန်းနဲ့ဆိုရဲကဘလောက်တောင်ဒေါသထွက်လိုက်မလဲ။အိမ်မန်းကသဘောကျသွားဟဟပပရှင်မောလိ
ทูบยองหามาบียากายตะคู่เรโกจีมองเป็ดหลอเจมะหอบไปพะนวยเมียวเยมูเยเปียนอภิยาอยู่ลุนเยอเปียวเมียวเปียนเพลเยทูบยองเมเนกากากาอภัยกังสองปีหลังเยมะนากาอเนงเงคัดทันฤตวาเลยฉิมายไยไลดาไอ้แมตีกุยตาตะลอดิลุ่ยเยล่ะงาสุเรงกะมันนะกะอะยาไลงอลิลุชูบีทาล่ะดีเมอีเปียงอะคุลุเมียวชันลาซะยายโดมาบียากายเยอซีเวคันเนไนซะเวตะคู่เยอปอมา ညာလက်ရောင်ပီဆိုင်ရဲ့ရုပ်အလောင်းရှင်နေငမန်းနဲ့အားဒေါတာထွက်လွန်၍သူ့မျက်နာကနေရနေတူရရှိနိုင်ဂိုင်းသားနှစ်ဆယ်ကျော်ရှိနေပြီးအားလုံးကတိတ်ဆိတ်စွာခေါင်းငုတ်ထားကြလေထို့နောက်မှာငမန်းနဲ့ကသူ့လူများပတ်တုံးလှဲ့ကညာလက်ရောင်ပြန်ရောက်လာပြီလားသူ့ဆက်သွဲလိုက်ကြအခုဖန်ရွှဲမြုံမှရှိရဲ့ငါတို့ဂိုင်းသားတွေအားလုံးဆက်သွဲပြီးလူစုထားလိုက်ခွန်ဖေးရောက်လာနေကိုမိုးအဖွဲ့စီသွားကြမ
Akanema, Lu Alunga, Traqua Tajai. Majagi Ichi Dreamer, Mafia Kaineto, and a young Gardzi Sayalai. Kayalai Dine, a yet choppy John Shibi, Kanyari, Chomore Lumetia, Karima Tolai. Tugumi Dine, Kaida Alunga, Unyo Lai Jai.
ထလူငယ်ရဲ့အမိကခွန်ဖေတနည်းအားဖြင့်နံပါတ်၂ရဲ့ညာဘက်လက်ရုံပင်ဖြစ်လျက်လူငယ်ကနေကာမျက်မှန်ကိုစတိုင်ကြကြချွတ်လိုက်ပြီးလက်ညှိုးနဲ့တပတ်လက်ကအင်းကြီးအိတ်ကထဲသို့ထည့်လိုက်တယ်။ထို့နောက်စစ်လိတ်ဖင်စီကံကိုစစ်လိတ်ဖြက်ဆက်နဲ့တိကနေဖြက်လိုက်ပြီးမိကြီးကဖွာရှာလိုက်တယ်။ခက်ပြင်းပြင်းရှိုက်ထားသောစစ်လိတ်ငွေကိုနှာခေါင်းမှတစ်ဆင့်ပြန်မှုတ်ထုတ်လိုက်ပြီးဂိုင်းအတွင်းသို့ဝင်သွားလျက်ငေးသားအလုံးကသူ့ကိုမြင်တဲ့အခါရိုကျိုးစွာရောက်တဲ့နေရာတွင်ရရွေ့ခေါင်းငုံထားကြ။ခွန်ဖင့်သည်မာဖီးယားကိုင်းအတွင်ငမန်းနှက်ပြီးနေအာနာအရှိဆုံးဖြစ်တယ်။ထို့အတွက်ကြောင့်လည်းငေသားအလုံးကသူ့ကိုလေးစားရိုသေးကကြောက်ရွံ့ကြခြင်းပဲ။ခွန်ဖင့်မင်းပြန်လာပြီလား။ပီဆိုင်ရဲ့တဲ့ကိုကြားပြီပြီလား။ခွန်ဖင့်အောင်မြင်သည်နှင့်ငမန်းနှက်ကထိုင်ရာမှထကားပြောလိုက်တယ်။ခွန်ဖင့်ကတောက်လက်စားစဲလိတ်တို့တွင်သာဆက်ရောက်နေပြီးငမန်းနှက်ထံသို့အကြည့်တစ်ချက်ပုတ်ကခေါင်းငိမ့်လိုက်တယ်။ငမန်းနဲ့ရဲ့ရှိ၌မိသူကဤကဲ့သို့ထီမထင်သောပုံစံနဲ့ပြုတ်မှုရဲတနည်းအလုံးသောလူများကထိုပြုတ်မှုကိုလှုပ်ဆောင်ပါကနေရာတွင်ပင်ပွဲချင်းပြီးတည်သွားနိုင်သို့သောထိုရာကခွန်ဖေးအတွက်တော့မဟုတ်ပေဖနွမ်းမျိုးတွေကိုစားရောက်လာတဲ့ရတတင်းကိုကြားပြီးပြီဒီကောင်ပီဆိုင်ကုတ်ကုတ်ကိုတိတ်ထင်ကြီးလုံးနေဒီကိစ္စအမြဲတမ်းဆင်ကျင်ဖို့တတိပေးပြီမဲ့မရအောင်အခုတော့တည်ပြီဘယ်ဘက်လည်ယုံတရားအထူးသဖြင့်သူနဲ့နှိရှင်လာမြအလုံးတူတူတွဲလောက်ခဲ့သူမိတ်ဆွေတည်ဆုံတဲ့အကြောင်းကိုတာမန်အရာတစ်ခုကဲ့သို့ပြောနေပီဆိုင်တည်ဆုံရခြင်းဟာမိမိကိုယ်ကိုယုံကြည်မှုလွန်ကဲခြင်းကြောင့်ဖြစ်တယ်။ထို့အတွက်ကြောင့်သူကများစွာထိခိုက်ခြင်းမရှိချင်းလူတိုင်းကတနည်းတည်ကြရမှာပဲမဟုတ်ပါလား။ဒီကိစ္စအတွက်မင်းဘယ်လိုတွေးထားလဲ။အခုခိုင်းသားတွေအားလုံးစုခိုင်းထားတယ်။မင်းလာတဲ့အချိန်စောက်ခိုင်းထားပြီ။လက်ဆောင်တစ်ခုပေးရမယ်။အရင်ဆုံးစိတ်လှုပ်ရှားတာလေးလောက်ကြတာပေါ့။ငါမင်းကိုယုံနေခွန်ဖေငါကိုရင်လိုက်ခဲ့မယ်ခွေးကောင်အိုက်မန်အမောက်ချေပြစ်မယ်ထိရရဆက်ဆက်ငါလူမထိရရတော့ငမန်းနဲ့ခွန်ဖေကနိုင်ဝက်ကြောဆွေးနွေးပြီးနောက်အခန်းထဲမှာထွက်လာခဲ့အပြင်ဘက်မှာအစာအနှဲငယ်သားရှိပြီးအရာအားလုံးတိတ်ဆိတ်ငြိမ်သန်နေပြီငမန်းနဲ့ကပတ်ဝန်းကျင်ကိုအကြည့်တစ်ချက်သာပို့လိုက်ပြီးအနောက်ဘက်သို့ဦးတည်သွားလိုက်တယ်အခန်းတစ်ခုရဲ့ရှေ့သို့ရောက်တဲ့အခါလက်မကိုဖန်သားပြင်ပေါ်သို့တင်လိုက်တယ်ခွင့်ပြုတယ်ဝင်းမစနေရဲ့အလိုအလျောက်တုတ်ပြန်တန်တဲ့အတူငမန်းနဲ့ခွန်ဖေကအခန်းထဲသို့ဝင်သွားကြိုင်အခန်းထဲမှာအနက်ရောင်ကောက်အင်းကြီးများဝစ်စင်ထားတဲ့လူများရှိနေစုစုပေါင်း200ကျော်ခန့်ရှိပြီးအားလုံးရဲ့မျက်နှာကအမြင်သေးနေရဲ့နေရဲ့အနေထားကလက်ပိုက်ထားပြီးအရှိတတိတ်ကိုသာကြည့်နေကြိုင်သူတို့ရဲ့ဘယ်ဘက်ရှင်အောင်မှာတော့အင်္ဂလိပ်အက္ခရာ M ကိုငွေရောင်စလုံးနဲ့ဖောက်ထားပြီးထိုအက္ခရာရဲ့အောင်လိုက်ငမန်းရုပ်တစ်ခုရှိနေထိုအရာကဖန်ရွှမ်းမြို့မြောက်ပိုင်းမာဖီးယားကိုင်းရဲ့ဂိုင်းဝင်အမှတ်တံဆိပ်ပင်ဖြစ်လျက်ခေါင်းဆောင်ရင်ငမန်းနဲ့နှုတ်ဆက်ပိုင်းလူအလုံးစုံနေပါပြီညာလက်ရုံကျူစိုးပိုင်းမာဖီးယားကိုင်းသား200ကျော်ကတံပြန်ရွတ်စုံလိုက်ကြိုင်ထို့နောက်သူတို့ကကမ်းခြေကိုဘေးသို့ခွဲလိုက်ပြီးလက်နက်ဖက်ကိုအောက်သို့ချကတစ်ခုပေါ်တစ်ခုထည့်ပြီးလက်သီးကိုဆုပ်ထိုင်ထို့ရာကမာဖီးယားကိုင်းရဲ့တဦးပေါ်တဦးလေးစားမှုရဲ့ပြရုပ်ပင်ဖြစ်ချေငမန်းနဲ့ကသူ့လူများကိုကြည့်လိုက်ပြီးကျေနပ်စွာပြောလိုက်တယ်လူမဆောင်သေးဘူးထင်တယ်။ဟုတ်ပါရဲ့ကောင်းဆောင်ရင်ဒီလူတွေအလုံးကလက်ရှိဖနွမ်းမျိုးရဲ့ခိုင်းသားတွေပါ။ကျန်တဲ့အဖွဲ့ဝင်တွေကခီးလူနေကြမို့ခုချစ်ကျင်လာဖို့မမီတော့ပါဘူး။ထားလိုက်တော့ဒီရကဂုံမအဖွဲ့ကိုပေးမယ်လက်စာအတွက်လုံလောက်နေပြီ။သူတို့ကကျင်းနဲ့လောက်မှာပါ။ငမန်းနဲ့ကမချိပြုံပြုံကပြောလိုက်တယ်။ထို့နောက်တွင်သူကညွန့်ချားစရာရှိသည့်များကိုညွန့်ချလိုက်တယ်။သူရဲ့ပထမဦးတည်ရာဟာဂုံမအဖွဲ့ရဲ့ပေးမစကန်တော့မဟုတ်ပေ။သူရဲ့အဓိကစီးပွားရေးပြုလုပ်ရာနေရာများပင်ဖြစ်လေ။သူကအမှန်တကယ်ပင်ဂုံမအဖွဲအတွက်လက်ဆောင်ကြီးတစ်ခုကိုစီစဉ်ထားခြင်းပင်ဂုံမအဖွဲရဲ့အပန်းပြေစခန်းမှာခေါင်းဆောင်အိုင်မန်ကရှမ်ပိန်ကိုစိမ့်တဲ့ကတောင်းနေသူမျက်နှာကကျေနပ်သလိုအပြုံမျိုးရှိနေပြီးစိတ်ကြည်လင်နေရဲ့သူရဲ့ဘေးနှဖက်မှာမပေါ်အပ်တဲ့ခနာကိုအချိုးသားများကိုမပေါ်တပေါ်လစ်ဟာပြထားတဲ့စေကျော်သက်မိန်းကလေးနှစ်ဦးရှိနေရဲ့တယောက်ကအိုင်မန်ရဲ့ရင်ခွင်ထဲ၌ရှိနေပြီးအခြားတယောက်ကအိုင်မန်ရဲ့ရေပတ်မွေများကိုကလူကြီးစေကကစား၍နေရဲ့ဆရာကြီးအခုလောက်ဆိုရင်ငမန်းနဲ့ကအတော်လေးကိုဒေါသထွက်နေလောက်ပြီဂဂအဖွဲ့ရောဆရာကြီးဘယ်လိုလုပ်ဖို့စီစဉ်ထားလဲဂဂအဖွဲ့လားဒီအဖွဲ့ကငါငမန်းနဲ့ကိုဖျက်ဆီးမယ်ပွဲအတွက်နေရုပ်တစ်ခုပဲငမန်းနဲ့ကိုသာငါဖျက်ဆီးပြီးသွားရင်ဂဂအဖွဲ့ဆိုတာငါလက်ခုတ်ထရန်ရှိပဲငါလက်အောက်မှာအညံ့ခံပြီးနေခြင်းနေမဟုတ်ရင်သိပဲသူကြိုက်ရရွေးပစီပေါ့ဆရာကြီးအိုင်မန်တကယ့်တော်တာပဲတစ်ချက်တည်းနဲ့ငှက်နှကောင်ပြိုင်တူပစ်ချလိုက်တယ်ပေါ့အိုင်မန်ရဲ့လူယုံကပြင်းမြောက်ကပြောလိုက်တယ်။အိုင်မန်ဟာသူ့လူယုံရဲ့စကားကြောင့်ကြေနပ်စွာပြောလိုက်တယ်။သူ့ကိုယ်သူလည်းအတော်ကလေးကြေနပ်နေရှိုင်။
Tozin a candido, Jeji, Topia, Amuyane, Ne Dadia, be relay. I mango mineca, a shade the libe, a mortico, Amuyane. See, I am a ho, genoruye, ho, glago, chipina, Piozasia, Piozama, Paro, Peglama, Papidar, no, the digita Pioza. Okay, nice dark glamma, sherry yawny, be all, muyeziwa yantamo, lumerio piacimo. အတမပြည့်သူတွေကိုစေဝါပြန့်ပြမှုနဲ့ကလပ်ကိုချိတ်ပစ်လိုက်ပြီလူတွေအကုန်လုံးဖမ်းသွားပါဘာကွာသူတပည့်ရဲ့စကားကြောင့်တောင်းနေရဲ့ရှပိန်ခွက်ကိုစပွဲပေါ်သို့တင်လိုက်ပြီးဒေါသတကြီးရေရွတ်လိုက်တယ်သူမျက်နာကဒေါသကြောင့်နေရဲ့သွားပြီးညလုံးတို့ကဆူရှာကဝင်းဝင်းတောင်းနေလက်တီးကိုကြစ်ကြစ်ပါဆုပ်လိုက်ပြီးဘသူလက်ချက်လဲငမန်းတို့အဖွဲ့ပါတရင်ပြည့်ရဲ့သွားသူ့ရဲ့ညလည်းကိုခုန်ဖ
tu yin shi ma ha fong ga dong yin lai. Cho dra tuwa fong o lan yu lai bi li tan pyo ne. Hello? Eh, hou de, nga ai ma me. Mi ya phanao la? Ba? Phanao, mi ba pyo lai de. Tepan na ngay ne chay sa ta ilo ri a lo anyin khan ya ai, hou la. Bi yo, sha miyo go toare nga riye ka riu le. Ne mi gan ye ri ya pa mi toare, hou la. Nga sa yu wa le mi long toare la. Ba hou bu, e ra me pi yao li. Bin leo trot toare sa li ya ma. Nga bai sa mu dawa la go tong ta la kwa. Ai me ye ta nga, te pi pi ten win toa ga. Chao si miyao pin lai. E ya a lang go sa sa dwi ki lai de ka. To ya miya ye na gwe ma, te ye khan ha. Ma pi ya kain ta pi ni cha nyong pya ni. Tua dhaw ta ne lak kain fong go shai kwe po shwe lai de. To ka tu la te ma fong ga, shio di ye miwe lai. Pa le, pi ma ba pi piya mi le. Ha ha, ay me, mi na ba pi niya le kwa. Pa le, mo niya la. Ma lo te u no. Aku ha, mi yo nga ba ka piya piya la sa me asa we shi di ya. Dhaw ta trabi ti ma toa ne o. Nga mi yo ma te zi jen te u. Chane la sa le u le, sang bi toa le. Mi, kwe ma ta. Nga ma na, mi yao cha ma ho ku la. Min tat di shi, nga ru na kwe shen cha ma la. Mi chai di niya, chai la hi ka. Aku lo na kwe ya, la ti pong thom li ne kwa. Ha, chai bi ay me. Aku ma mi ya, yao cha diyo ne po tu toa ay. Kao mi li, mi sa ka nga la khe ne. La me la kwe ni ma, anna yu ma re ma tui cha po. Sa ka ta piya sha bi, fong nga cha toa ay. Ai mai ye la ka ta sa sa tau ni bi dho ta chao phim ma ti ta lai. Tho na la tre ma la kai phong go chan phim po to piya pao ka yai khwe lai de. Yaku ma tu tha ma piya si toa ye in ya ri ka chan mo a phi ting tau chi ni bi tu pai sai mu ye ta wa pin chon ni ti ye. Tho dwa chao tu ha dho ta phim mi so li le phim nai bi ye. Khwi ma ta nga ma ne nga mi yo nga la ne ko rai a mo che piya ma chi na me kwa. Ai man ka la ti so yi. Dho ta di ji chong wa lai de. Tho nao tuwa la ka bja lai bi. Tu na ma lu a lang ko tra kwa si lai de. Tho nao ma a khe ne nai lu diyao te ta chan ke bi. Shampen ko ta phi tao ni lai de. Tu kao ne ma ro ma phi ya kai ko. Mi ke tu phi si ya mi ko ta tri to ye ni liye. A nao pa yu ma to ye. Phan nuan miu ye ji ma zon to ok ji bi phi te. A nao yu ma to ha. Ti bi miya ne tu ta swa si ni bi. Ta kao miya le po miya yi. Phanwa miu ne a tog li wii pari a dra chao le, lu tu a shao pao ne. Yaku tru to o si to, a na yao ka chao si ka, si dai wii mao wii lai. To sa to shao te ka, ka ta ngai jatta toa bi, lu a yao ngai se cho ka, ka re ma tra la chai. Ta pa to o tri, lu u yi ngai se cho ka, ju ting ka yao si ni bi pya te. Tu o su go u sao ta tu ka, ko mu a paye kang zang ai ma bi pya te. Tru ye ni na shi mi bi ma, a ka kwen shu bi pong ni cha tu miya le shi e. To lu miya ma, pyo ni siya ma lo aan bin, ka ka apwe ma lu miya bin phi li e. Tro re to kwen la cha e, anay yao wiso ne lu miya go miya ne ka, ai man ka kao chit swa pyong lai de. Tam man niya to miya ma chin, tu ka atan te yu ni e. Shini nga man na ka, I niya to yao shi la ba ka, atan shen li e, piya ma tra toa nai si e, tu ka jodin si zin thai. Shini ma ti cha pa nga man na ka ti ya bin mi. Tua ngamana ko taka ma biya kai ko ti cha pao phya si piya pe mi. Mui ya za loka ma tua piyen tisu piya pe mi. Piyen piya atra tua la shi piyen ko na cha po ti cha pao loha di ma ho pa la. Tama niyao xiao la biya nao ngamana ka chi lan ko shetan lai de. Tu bi ma tu ye nya la yon kong pe shi ni bi. Nya long doa a shi ko su sai ji niye. Ngamana ha pa wien ji a a chi ta chane a ke ka lai bi nao. Tapa cha swa piong lai de. Ai mai ha nga mai na a mi ne ka tu mi na po ma shi ni e kao chit ta a piong ka po yu bi piang lai.
Tonap. Me a thirty or she dave. To give me your lie. Tinia, me a thirty sora, tiniarama. I man, do see a no bellalo, payas avenge you. A diga, shabda, beat away. Me of dam hola. Tazo yabda, geno, she dama. Me now got bony a twin it, the bin of gallery of the caliber. Bea, beco, me on yara, no manos that dobla. Namanaga, I may have yalongo today, GB, pure lady. Do I dingy need the law? I may am yanaga, long wap yan yan thai. Tona, tuga, tumiana, a tan nice old piantain like be, a dinka, pure lady. Toto, tumian hasamuga, a drink jong shinny, namanaye, a tea ama, me geto shawan, I mammy. Ha, namana, namana, me a to give it tolone. Be a yama, me melo amma pongwit, han I away. Tazale, timu man, a man as we pinny abo. I'll tell her get up. I manga, shaya, twiga, pure like be. Do lago, we ya like day. Do the ga die a song, bongwe ni jai lumyaga, nia di di ma tola jai. Bongzaga, nga manna do opego, babanso ma, white hat the gate o shee. Compe di, be baba lema, lumyago jilabi, nga manna go, wanga, ga great halide. Do dot, to yago, nga manna ga lamakame, do she ma, compego, don't pega, a she do tolide. Do mianaga, digi nevi, me di kansa jam, shiminichi. Dua, a ya alongo, lakant had the ghetto, she nebi, digo malakin grega, egeto yamia, pilamigo. Jodi, tishita the ghetto, bin shinilie. Namana, me and the gabe, petules rang, a digilida. Mimi and out the color pipim of jajola. Ha, be quick. Nga, meo, a yinga a low dwello cabures red at dinner, little shurage. Time, nga the gabe, timetow. Kaka apoya, como poya lago, the gabe, we most sana shinyala. Do the gata, gaga, pay gaza, be quiet, yanaga, bien yun die. To now, I may am yana, ye sang rich gilide. I manga, shushu shisha, pitabi, namana, ah, cheap alide. Namana, me or by mahodai, bioniale. Nane bikoa, a jodu bubon tara. But do a badula goma, moimu. Me are three quavo, misses on it. I ma cut the dirt shape yalide. Do shin called Danriga, yan sandy dolly. Duga a ten nights on Josaga Tincho Tai. Namana ha, kapapa, pion libi, gaga pay gowns now, be queen ah, gee libio. Naro matil, be con, meo, do your ayola. I'm she doi, do dia ea, a jizong ah, gomo opebe. Tasway, mea dita about, do la ago, tamaro, dang a name mamma sime, a good mea ba pitinia. Namana ga, do the gago, lant a one night, pitcha libi, I met a jiga, pion libi. I may have the pin chalibi, do ye bingo, gaujate a bungo, nina tenai, pianle desenlide, tone up. Gomili, Nalu jena taku rebe, me and lung and ridia, chose yak I know, Naru quebi, mohing aru dekayalimi. Me migla, I may, me to go mataza, a go naru lara. Me o jalo, miss sana dang la yobi, the water bula mahobu. Naye bela yodra, na titane, daya danjil la dauna. Adrian Arua, Pama Yinani Jamalo, Tazan Taikaya. Namana Sakata, I manga, is a step young lady. Tuguriali, To Yago da Lujin Jimpsi, To Dread Duga, Toya Lujoda, Concha Tato, a jitter polo lady. Conjaha, Tusia, a jigo, Tatin Nali Libby. La Umoja Yuga, Compe Tando, Lady de Long Pitan Lady. Compe Dile, Makechi, Tatin Dopia Libby, Namana Shima Gagwega. And now do so like it. Hey, Gowney, see how Gobby now so door. Gana she yaw door, Jala. But dog compi, me don't him a pupil. Namana ga, compi as ga, gangwa like it. Tonama, kajanai a thin balai, disto go sugar, the pet a pea, be like it. Namana gale, sardine, loxatine, jenny, ganda, nyale, mani nine obe, the nanya toga, like kai jali. Hey, Gow, mima, see how you gawera, nakai pipi me. Compi, mean now so get that, not now lag it. Ha, by say bunny, darling. I'll want the yamabe. Mean no dina, shall lagria. She'll leap your trap double since I'm at honey. I manga, the boy does that, she my weep, your lady. Tonama, duga, and ina she the pinky to be a gagway sugar, the nanny, be lady. She'll chin disney, and now show my dogga, the net damn yanny, soon yan die. A yank salai at damn yanny, die way at damn yata. Dodwin she, jing at daraga myaga. Jang Langa or he great trappy dwajali. Namana, me bureau, yaw da be dizo. Below pillow, pian song ni da legua. Da me bureau, yaw da suala. Me
အိုင်မဲရဲ့စကားကြောင့်ငမန်နက်ကဒေါသထွက်သွားတယ်။ထို့နောက်မှာအကာအကွယ်ယူထားတဲ့တစ်ပင်မှဖယ်ခွာလိုက်ပြီးအိုင်မန်ရှိနေတဲ့နေရာအားရှေ့ရှု၍တနက်နဲ့ပြလိုက်တယ်။ရုတ်တရက်ပြက်ပြက်သွားတဲ့အဖြစ်ပြက်ကြောင့်ခွန်ဖိဟာမျက်လုံးပြူးသွားပြီးအလင်းအမြန်တားဆီးလိုက်တယ်။ရှာငမန်နက်မလုံနဲ့မထွက်သွားနဲ့တနက်တံများကညံစီသွားတယ်။ရုတ်တရက်ထိုနေရာကတိတ်ဆိတ်သွားပြီးငမန်နက်နဲ့အိုင်မန်တို့နှစ်ဦးစီတို့သာစုပြုံ၍အကြည့်ရောက်သွားတိုင်းရန်ွေများကအကြည့်အားလုံးကိုဖုံးအုပ်သွားပြီးထိုနေရာမှာနာကျင်စွာအဟိတန်တတန်ကထွက်ပေါ်လိုက်ရန်ွေများပျောက်ွယ်သွားတဲ့အခါဆရာဆရာငမန်းနဲ့ခုံဖိကအရေးဆုံးပြေးထွက်သွားပြီးငမန်းနဲ့အနာတော့ရောက်ရှိသွားထိုနောက်မှာငမန်းနဲ့ရဲ့လဲပြိုကြလို့စစဲဖြစ်နေတဲ့ခန္ဓာကိုယ်အားလက်နဲ့ထိန်းလိုက်ရင်ဆရာဆရာအဆင်ပြေလားရှိုက်ခုံဖိငါမင်းကိုမှားထားတဲ့ကိစ္စမမေ့နဲ့မင်းတိချပေါင်းလုပ်ပေးပါစိတ်မပူပါနဲ့ကျွန်တော်တိကျဆောင်ရွက်ပေးပါမယ်အခုစကားမပြောနဲ့ရောခွန်ဖေကငမန်းနဲ့အာပြောလိုက်ပြီးလက်တဖက်နဲ့ခန္ဓာကိုယ်အားထိန်းကာထိုနေရာမှစွန့်ခွာလိုက်တယ်ငမန်းနဲ့ရဲ့ပြစ်ချက်ကအိုင်မန်းရဲ့ညာဘက်လက်မကိုထိသွားပြီးအနောက်သို့ဆုတ်သွားစေထို့အတူကန်ဆိုးစွာဖြင့်အိုင်မန်းရဲ့ပြစ်ချက်ကငမန်းနဲ့ရဲ့ညာဘက်ရှုံကိုထိမှန်သွားတနက်တမျှမစဲသေးပဲအင်းအားမများတိုင်းအတွက်မာဖီးယားကိုင်းမှအကြအဆုံများနေထို့ကဂုံမှုအဖွဲနဲ့ကကအဖွဲတို့ကဖိ၍တက်ခိုင်းနေခွန်ဖိဟာငမန်းနဲ့အာကာကွယ်နေရဲ့ကြာမှတစ်ဖက်ကလည်းအလင့်မပေးရဲပဲပြန်လဲပစ်ခတ်နေရိုက်အခုခွန်ဖိတော်တော့ဆရာငမန်းနဲ့ကိုခေါ်ပြီးစုတ်တော့ကျွန်တော်တို့ကပစ်ပေးထားမယ်ငယ်သားများရဲ့စိုးရိမ်၍ပြောလာတဲ့စကားတန်များကခွန်ဖိရဲ့နားထဲသို့ဝင်းတိုးလိုက်မာဖီးယားကိုင်းမှခေါင်းဆောင်ငမန်းနဲ့ထိန်းချုပ်မှုမရှိတဲ့အခါသူကဒုတိယခေါင်းဆောင်ပင်ဖြစ်တယ်ထို့အတွက်သူကငေသားမြတ်ကိုလစ်လူရှုကကိုလှုပ်ရှုံ၍မထွက်သွားခြင်းပင်သို့တော့သူ့ပေး၌အရေးပေါ်အခြေအနေရှိနေတဲ့ငမန်းနဲ့ရှိနေတယ်။ထို့အတွက်ကြောင့်သူကအကြောင်းအရာနှစ်ခုကိုလွန်ဆွဲ၍နေပြီးချီတုံချတုံဖြစ်လျက်ရှိထို့နောက်တွင်သူကတပြင်းကိုချလိုက်ပြီးထိုနေရာမှထွက်ခွာသွားရန်ဆုံးဖြတ်လိုက်တယ်။အိမ်မန်ပြီးခုငါမင်းတို့အမြဲတမ်းအမှတ်ရနေမယ်။မင်းတို့လက်စားပြန်ချေရမှငါကြည့်နေမယ်။မင်းတို့နေရာမသိမချင်းခွန်ဖိဆိုရင်ကအရှင်မသိစီရအောင်ခွန်ဖိကစိတ်ထဲမှာရေရွလိုက်တယ်။ထို့နောက်မှာအိုက်ပန်းနဲ့ပီခွန်အားကြည့်လိုက်ပြီးထိုနေရာမှာနောက်ဆုတ်ကထွက်သွားကြိုက်။ခွန်ဖိထွက်ခွာသွားတဲ့အခါငေသားများကသူတို့ရဲ့ကောင်းဆောင်နဲ့ညာလက်ယုံအနေကင်းရေးအတွက်ရှီမာကာကတိုက်ခိုက်လိုက်တယ်။လက်ဦးကတပ်ပီများကိုအမိအခုပြုတ်ကတိုက်ခိုက်နေကြတဲ့သူတို့ကယခုအခါမှာအကာအကွယ်ပင်မယူတော့ပင်အလွတ်တိုက်ခိုက်နေလေ။ဆရာအိုက်မန်သူတို့ဘက်ကကောင်းဆောင်ခွန်ဖိကကဲထုတ်သွားပြီ။စိတ်ပူမနေနဲ့သူကတေချာပေါက်တေးလိုက်မယ်။ငါပြစ်လိုက်တာသူ့ရင်အောင်တက်တယ်ကိုထိသွား။ဒါကြောင့်ဒီနေရာစာပြီးငမန်းနဲ့ဆိုတာမရှိတော့။အိုင်မန်ကတန်ရာရထားတဲ့ညာလက်မကိုဘယ်လက်နဲ့စုပ်ကင်ထားရင်ပြောလိုက်တယ်။သူ့မျက်နာတွင်တော့ကျင်းတဲ့အပြောင်းတစ်ခုရှိ၍နေလေ။နောက်ဆုံးတော့သူကမာဖီးယားကိုင်းရဲ့ခေါင်းဆောင်ကိုသူ့လက်နဲ့တတ်နိုင်လိုက်ပြီးမဟုတ်ပါလား။ရက်တော့ပြန်စုပ်ကြမယ်။ဒီလောက်ဆိုမာဖီးယားကိုင်းဥမမော့နိုင်တော့သူရဲ့ခေါင်းဆောင်တေးသွားပြီးပြန်ကြမယ်။အိုင်မန်ကလဝိယံကပြောလိုက်တယ်သူရဲ့စကားတန်အစုံအဖွဲနှဖွဲမှာအပြည့်ခံရက်ဆဲသွားကြိုင်ထို့နောက်အတီးတီးနောက်ဆုတ်ကထွက်ခွာသွားကြိုင်အနက်ရောင်စင်ခံကားပေါ်မှာရှင်မောင်းနေရ၌ခွန်ဖိရှိနေပြီးသူရဲ့အနောက်ဘက်အလဲခံမှာငမန်းနက်ကငိန်သက်စွာလဲလျောင်းနေခွန်ဖိဟာကားမောင်းနေတော့လဲငမန်းနက်ကိုစိတ်မချတာကြောင့်အနောက်သို့မကြကနဆွသလိုလှည့်ကြည့်နေထို့စဉ်ငမန်းနက်ရဲ့ခန္ဓာကိုယ်ကတချက်လှုပ်ရှားသွားပြီးသွေးချောက်ဆိုးလိုက်တယ်ဆရာဆရာငမန်းနဲ့အစီပြဲလားခဏလောက်ပဲတောက်ထားနော်ခဏလေးပါပဲတကယ်တော့ခဏလေးပါခွန်ဖိလက်လျှော့လိုက်တော့ငါကငါတိပါရင်တခုပဲငါမှားထားတဲ့ကိစ္စကိုလှုပ်ဖြစ်အောင်လှုပ်ပေးပါပြောလို့ရတဲ့စကားကိုသာပြောပြီးငမန်းနဲ့ရဲ့အသက်ရှူတန်ကငြိမ်သက်သွားတယ်ငမန်းနဲ့တီချုံသွားပြီးဖြစ်တယ်ခွန်ဖိဟာဝိတက်လာရဲ့မျက်ရည်စာများကိုမျက်တောင်နဲ့ပုတ်ခတ်ထုတ်လိုက်ပြီးလက်သေးကိုသာကြစ်ကြစ်ပေါင်းဆုပ်ထားလိုက်တယ်ရန်ကုန်မြို့ထိတ်တန့်စည်ယုံရဲ့အရေးကြီးတဲ့အခန်းတစ်ခုအတွင်၌ဆရာဝန်များစွာစုရုံးနေကြ යි ။ရင်းဆရာဝန်များကတစုံတစ်ခုကိုစောင့်စားနေကြပြီးလက်ထဲရှိစာရွက်များကိုလှန်လျောကရှာဖွေနေကြ යි ။မိနစ်အနည်းငယ်ခန့်အကြာမှာထိုခန်းထဲသို့လူငယ်တဦးဝင်ရောက်လိုက်။ဖြူလျားတဲ့အသားရည်ရဲ့အထက်မှာအပြာနှုတ်ရောင်ရှက်လက်ရှင်နဲ့အနက်ရောင်ပေါင်းမီရှိကိုဝတ်ဆင်ထားပြီးအထက်၌ဂျူတီကုတ်အဖြူကိုတည်သက်စွာယုံ၍ဝတ်ထိုင်။လူငယ်ရဲ့ဘဲဘက်ရှင်ဘက်မှာအမည်ကပြားတစ်ခုကိုထိုးထားပြီးနာမည်မှာတနိုင်ကကောဟူ၍ဖြစ်တယ်။လေးစားအပ်ပါသောဆရာဝန်များရှိ
အခုအောင်နာအကျိတ်ကင်ဆာရောဂါနဲ့ပတ်သက်ပြီးပါရကူဒေါက်တာတနိုင်းကူကူကရှင်းပြပေးမှာဖြစ်ပါတယ်။ဆရာကျေးဇူးပြု၏။ကြီးညာသူရဲ့စကားတန်အစုံတိုင်းလူငယ်ကတည်ငြိမ်သောခြေလမ်းများနဲ့မျက်လွာကိုချကာစင်ပေါ်သို့တက်သွားထို့နောက် laptop ကိုဖွင့်လိုက်ပြီး power point ထိုးလိုက်တယ်။ရုပ်ချင်းဖန်သားပြင်ပေါ်၌စီးပညာနဲ့ဆိုင်တဲ့ကိစ္စရပ်များထွက်ပေါ်၍လိုက်။ထို့နောက်မှသူကရှက်လက်ရှည်အနားစကိုအနှဲငယ်ခောက်တင်လိုက်ပြီးပရိသတ်ကိုကြည့်လိုက်တယ်။မင်္ဂလာပါဆရာဆရာမတို့ကျွန်တော်နမတနိုင်းကူကူပါ။မြမပြိုပြန်ရောက်တာတလောက်တော့မပြည့်သေးပါ။ကျွန်တော်ရဲ့စီးပညာကိုတော့အနောက်နိုင်ငံမှာပဲသင်ခဲ့ပါ။အထူးပြုတော့ဦးကောင်းပိုင်းနဲ့ပတ်သက်တဲ့ခွဲစီဆရာဝန်ပါ။နောက်တော့ကျွန်တော်ပါရဂူဘွဲ့ကိုထပ်ယူခဲ့ပါရရောက်ချင်းဒီကဆေးရောင်အောင်နဲ့ဖိတ်ခေါ်ချက်ချက်ဒီနေ့ဒီညရောက်လာခဲ့ရပါဒါဆိုရင်ကျွန်တော်စားလိုက်ကြစို့လူငယ်ကတိကျစွာပြောလိုက်ပြီးသူ့ပူချရမယ့်စီးပညာအကြောင်းစတင်ပြီးပူချလေအစားမအဆုံးထိတိုင်အောင်အထီးငော့မရှိပဲတက်လက်ကျွမ်းကျင်စွာရှင်းလင်းသွားသူမရဲ့ပူချမှုကိုလေ့လာနေကြတဲ့ဆရာဝန်များကသဘောကျစွာခေါင်းတငိမ့်ငိမ့်နဲ့ရှိနေကြဒီညအထီးကအရေးကြီးဆုံးပဲဥကောက်ခွန်ခွာရိတ်ခါဥယေကြဥကောက်ခွန်မှာရှိနေတဲ့သွေးကြောမြန်လေးတွေကိုထိခိုက်သွားလို့မဖြစ်ဘူးအကယ်၍ထိခိုက်သွားရင်သွေးကြောပြတ်တာပြီးမျက်ညံချိုးရင်းချင်းတွေရှိလာနိုင်တယ်ပြီးတော့ရာလက်ကိုစိုးစိုးဝါးဝါးထိခိုက်သွားနိုင်တယ်ဒါကြောင့်ဒီဘက်ကအထူးကြိုးထားကြဖို့အမှားကျမိုင်ထို့နောက်သူက laptop ကိုပြန်ပိတ်လိုက်ပြီးသူ့ရဲ့စီးပညာဗဟုသုတပို့ချခြင်းကိုရန်နာလိုက်တယ်သူ့ရဲ့ပို့ချမှုပြီးဆုံးသွားတဲ့အခါအပိချင်းမြောက်တဲ့လက်ခုပ်တံများကအချိန်အတန်ကြာသည့်အထိမရက်စဲနိုင်ပဲရှိနေကြတယ်စင်ပေါ်မှာဈေးနေခါဆရာဝန်များကလာရောက်ချီးမွမ်းဂုဏ်ပြုကြလေ။ဆရာအသက်ငယ်သလားတကယ့်ကိုတော်တာပဲဂုဏ်ယူပါမင်္ဂလာပါကျွန်တော်ကပါရမီအစည်းအဝေးစီရင်ကစီရင်အုပ်ပါဆရာစိတ်ပိုင်ကျွန်တော်စီရင်ဆက်သွဲနိုင်ပါဟာမိုက်တယ်ကျွန်တော်ကတော့တိတ်ကိုသဘောကျတာပဲဆရာရှင်းပြသွားတာတွေကခွဲခန်းနေမှာမျိုးလုံးနဲ့မြင်နေရတယ်လို့ပဲတိကျလုံးနေအနောက်နိုင်ငံကတကယ့်ကိုတိုးတက်လာပဲအမျိုးမျိုးသောချီးမွမ်းဂုဏ်ပြုမှုများကိုစိတ်မပါတော့လေဟန်လုတ်ပြုံးပြကခေါင်းငိမ့်နေရလက်ဆွဲနှုတ်ဆက်တန်သူကိုလက်ဆွဲနှုတ်ဆက်ပြီးစကားပြောဖို့တန်သူကိုစကားပြန်ပြောနေရတကယ်တမ်းသူဟာအသက်ရှူရခက်လာချေပြီးအလုံးပိတ်အခန်းထဲတွင်လေအင်းလွတ်ထားသည့်အတွက်လူနဲ့ချွေးနံတို့ကတောင်ပိတ်၍နေထို့အတွက်ကြောင့်သူဟာအသက်ရှူရခက်နေခြင်းပြီးနောက်ဆုံးတွင်အခွင့်အရေးတစ်ခုကိုအရရှူလိုက်ပြီးနောက်သူဟာအားလုံးကိုနှုတ်ဆက်ကထွက်လာခဲ့လိုက်တော့တယ်အခုမှပဲလမ်းဆက်တော့တယ်အပြင်ရောက်တဲ့နေ့လေးပူတစ်ချက်မှုတ်ကဂျူဒီကုတ်ကိုဆွဲချော်လိုက်တယ်။ထို့နောက်ချွတ်ထားတဲ့ဂျူဒီကုတ်ကိုဘယ်ဘက်လက်နဲ့ကိုင်ရင်ဈေးရုံရဲ့တတရားထက်မှာဆင်းလာလိုက်တယ်။လက်တလျှောက်လူနာများလူနာရှင်များနဲ့ဆရာဝန်အငယ်လေးများသူနာပြုများကသူ့ကိုငေးစား၍ကြည်နေကြတယ်။သို့တော်လည်းသူကထုံအကြည့်များစွာကိုလစ်လူရှုလိုက်ပြီးအောက်ထပ်သို့သာတိုက်ရိုက်ဆင်းလာလိုက်တယ်။ဒလီကမှဆေးရလွယ်တော်လဲလူနဲ့များနဲ့အတူရရထွေထွေမနေလိုတဲ့အတွက်တာမန်လီကားမှသာဆင်းလာလိုက်ခြင်းဖြစ်တယ်။ဒီမှာဒီမှာဖဲမလေးဘယ်ကိုကြည့်ရမှာလဲ။အိုးခက်တာပဲရှင်။ဒီမှာကျမကိုကြည့်ရမှာ။တခုတော့ကူညီပါလား။နောက်ကွယ်မှာထွက်လာတဲ့အတန်ကြောင့်တနိုင်အနောက်သို့လှည့်ကြည့်လိုက်မြင်စပင်ရွှေဦးရောင်နဲ့အပြာရောင်မျက်လုံးကလေးများကိုပိုင်ဆိုင်ထားကောင်းပါလေ။စကားတန်ခက်ဝဲဝဲနဲ့လေယူလေတဲ့အရာအနောက်နိုင်ငံမှာအနေကြခဲ့မှန်းသိတာလိုက်။ကောညွတ်နေရဲ့မျက်တောင်ကလေးများကသူ့ထံသို့ငေးဆိုင်လျက်မျက်နာကလေးကနှုတ်ဖက်နေပြီးသူမလက်ဆောင်ကဝမ်းပိုက်ကိုဖိဝေးထိုင်တစ်ချက်ကြည့်လိုက်သည်နှင့်အစာအိမ်အောက်နေမှသိလိုက်ရ၏ဒါကြောင့်မင်းအစီမပြေဘူးလားပြောပါဘာကူညီပေးရမလဲကြီးစုပါအထွေထွေဌာနကိုသွားကျင်တာဒါပေမဲ့မြမပြိုရောက်တာမကြသေးတော့ဘယ်ဟုတ်သွားရမှမသိလို့ကောင်းပြီခဏလေးပဲစောင့်သူမကိုခေါင်းညိတ်ပြလိုက်ပြီးအဲ့ဒီကောင်းတာမှာထိုင်နေတာဝန်ကျသူနာပြုမလေးထံသွားကအကြောင်းစုံကိုပြောလိုက်တယ်ထို့နောက်မှာသူမလေးထံသို့ခေါ်လာပြီးနောက်တာဝန်အားလက်လွှဲပေးလိုက်တယ်။ကျေးဇူးပါ။ကျမနဲ့မရတုရှင်ပါ။ရတုလို့ခေါ်လို့ရတယ်။ကိုညီပေးရတဲ့ကျေးဇူးပါ။မလို့ပါဘူး။ကိုလည်းလမ်းကြုံတာကြောင့်။အော်ကိုနဲ့မတနိုင်းကိုကိုပါ။တနိုင်းလိုပဲအလွယ်မှတ်ထားလိုက်။လိုအပ်တီကိုသာပြောပြီးနောက်နှုတ်ဆက်ကလက်ထွက်လာခဲ့။လမ်းကူလက်ခိတ္တဆုံသီးခြင်းများသာဖြစ်တာကြောင့်စိတ်ထဲသိမ့်မထား။ကြကြရှက်ပြောနေရအောင်လေရင်းနှီးရဲ့မိတ်ဆွေမဟုတ်တဲ့အတွက်သူကခက်မြန်မြန်သာထွက်လာခဲ့ကားပါကင်သို့ရောက်တဲ့အခါအဝေးမှထိန်ချုပ်တဲ့ခလုတ်ကိုနှိပ်လိုက်ပြီးကားတကောင်ဖင်ကအထဲသို့ဝင်လိုက်တယ်ခမ ्या ဘသူလဲဘာကြောင့်ကြုတ်ကားတယ်ရောက်နေရလဲမင်းကတနိုင်းကိုကိုလားကြုတ်ကိုတိညာလားဟုတ်တယ်ကြုတ်ကတနိုင်းကိုကိုပဲခမ ्या ကဘာလို့စကားမများပဲမင်းအိမ်ကိုပဲမောင်းလိုက်ရုပ်ရည်ရဲ့သူ့စကားကိုဖျက်ပြောလိုက်ချင်း
tu kha cha si to e sa to a ya de ku ga la yao ti ka twai ngo ma ji to le a ti twi chao ta na phe man tin lai de tu do ta nai ku ko so re tu ga lwe lwe chao de de tu ma ma ho da cha thon lu ye nyana ko si si ji lai pi la ti ne thu lai de thon lu than ma ma pi ma ta ye tan ta cha thwat paw la pi jin chen ni ye cha de ma tu la ti ko shang lai de prathama tai khai mo lwe cho twa ti ne tu la chan ta phat ga duriya tai khai mo ko thop paw lai de လက်ဖြန်တဲ့တနတ်လက်ကင်ကိုခက်ဆက်ဆက်ရှိုက်လိုက်တော့တနတ်ကကားဝါးပိုက်ထဲသို့ကျသွားထို့ကသူကထုံလုထံသို့ခုံဝင်ပြက်လိုက်ပြီးအချင်းချင်းလုံးထွေးတပ်ပုံလိုက်တယ်အာမဆိုးဖေးရောင်ပြောမမသိတော့လဲထို့လူကသူ့ကိုချီးကျူးလိုက်ခြင်းဖြစ်သည်ကိုတော့သူသိလိုက်တယ်ထို့လူပုံစံကသူ့ကိုအနည်းပေးခြင်းသည်ပုံလည်းမရှိသို့တော့အဘဲကြောင့်သူ့ကိုတိုက်ခတ်ရပါသည်ထို့လူကိုတည်တည်ကြကြအကဲခတ်လိုက်တဲ့အခါသူနဲ့အသက်မတိမ်မငိမ့်တာရှိသေးကြောင်းသိလိုက်ရ යි ။နတ်မောင်နဲ့မြက်ခေါင်းတစ်ခုအောက်မှာစူးရှရဲ့မျက်လုံးအစုံကနေရာယူထိုင်။ထို့တူယောက်ျားပီတာရဲ့အချိုးအစင်းနဲ့တီကြီးရဲ့မျက်နှာရှိနေ။သူကဘသူများလဲ။တွေးကြည့်တော့လည်းအဖြေကုန်မရ။မြန်မာနိုင်ငံသို့အခုမှပြန်ရောက်တဲ့သူအတွက်ရန်သူရှိနေခြင်းကမဖြစ်နိုင်ချေ။ဆရာသားပီတာပါပဲ။မင်းကတိုက်ခိုက်တာလဲရတာပဲလား။ဘယ်ရဆရာလဲ။ဘာပြောနေရလဲ။တိုက်ခိုက်တာကိုရှက်လိုက်ရအောင်။ငါ့ကိုမသိလဲဦးမဟော်တော့သိမှာပေါ့အဲ့ဒါကြုတ်ဖေးပဲဘာဖြစ်လို့လဲခမရဖေးဖေးမိတ်ဆွေလားငါမင်းကိုအနည်းမပေးဘူးဆိုတာမင်းသိထားမှာလားဒါဆိုရင်အေးမားလိုက်တော့ဒီညားတိတ်တော်စကားပြောလို့အဆင်မပြေလောက်ဟုတ်ကောင်းပြီမေးလို့တဲ့စကားများရှိသေးတော့လဲသူ့စကားကိုသဘောတူလိုက်ပြီးကားဆက်နှုတ်လိုက်တယ်ထို့နောက်စီရတိုင်းကိုကင်ကာအိမ်သို့ဦးတည်၍မောင်းလိုက်လေကောင်းတဲ့တွင်တော့ဖေးဖေးနဲ့ပတ်သက်တဲ့အတွေ့အများနဲ့သာပြည့်နေ၍နေလေသူ့ဖေဖေနဲ့မတွေ့ရသည်မှာနှဲ့ကြော်ကြပြီးဖြစ်တယ်။အလဲတန်းနှစ်ကလေးကအနောက်နိုင်ငံသို့ပြောင်းသွားပြီးဟိုမှာပဲကျောင်းတက်ကပါရဂိုဘွဲ့ရသည့်အထိနေထိုင်ခဲ့။ထို့နောက်တွင်မှသူကမြန်မာပြည်သို့ပြန်လာခဲ့ခြင်းဖြစ်တယ်။ဘာမဖြစ်နိုင်တာဖေဖေတည်သွားပြီဟုတ်လားဘသူတက်တာလဲအဲ့ကောင်တုတ်သွားတက်မယ်။နေအောင်စိတ်ထိန်းဆက်မှာငါပြောတာအဆုံးထိနားထောင်မင်းဖေဟာမင်းသိထားသလိုတာမန်လုပ်ငန်းရှင်တရားမဟုတ်ဘူး။ထုံနောက်တွင်တဖက်လူထံမှဖီဖီနဲ့ပတ်သက်တဲ့မယုံကြည်နိုင်တဲ့အကြောင်းများကိုကြားလိုက်ရတဖက်လူရဲ့စကားအရသူကဖီဖီရဲ့ညာလက်ရှုံခွန်ဖေးဖြစ်သည်ကိုသိလိုက်ရပြီးဖီဖီတည်ဆောင်းခဲ့ရအကြောင်းများနဲ့ဖီဖီအကြောင်းများကိုနားနေမဆက်အောင်ကြားရတယ်။အရာအားလုံးသူ့ထံမှတီးပြီးသွားတဲ့အခါစိတ်ကလေးလံသွားပြီးဆူဖာပေါ်သို့ခြေပြင်းလက်ပြင်းလှဲချလိုက်လေ။ဖီဖီနမငမန်းနဲ့တဲ့လားဖီဖီကဘာဘီယာကံတီထောင်ထားလားပြီးတော့ဖေဖေကဖေးရစာကြောက်ပေါ်။ပိုင်နဲ့ရုံကြီးဖို့ခဲရင်လိုက်တာ။အမှန်ပဲ။မင်းဖေဟာမင်းနဲ့မတွေ့ရပါပဲ။မင်းကြောင့်အမြဲဆုံးဆန်းနေခဲ့ရ။ဒီရက်မှာမင်းမြမပြိုပြန်ရောက်လာမှောင်းလဲသူသိရဲ့။ပြီးတော့သူကိုယ်တိုင်လာကြပြီးမင်းကိုအံ့ဩစီခြင်းခဲ့ရ။ဒါပေမဲ့ခုတော့ခွန်ဖေးရဲ့တန်ကရက်တန်သွားပြီ။ထို့နောက်မျက်ရည်မကျအောင်အတက်နိုင်ဆုံးထိန်ချုံလိုက်တယ်။သူတို့ရဲ့ဇေယျငမန်းနဲ့ကခေါင်းဆောင်တဦးဆိုသည့်ထက်သူတို့ရဲ့အကိုတယောက်ပင်ဖြစ်တယ်။ကိုင်းတွင်မိသားစုကဲ့သို့နေထိုင်ပြီးချစ်ခင်စွာအချင်းချင်းနေကြထိုးအတွက်ကြောင့်လဲငမန်းတဲ့အတွက်ဆိုပါကမာဖီးယားကိုင်းတစ်ခုလုံးကသူ့အတွက်အသင့်ရှိနေကြခြင်းပင်ယခုသူ့ရဲ့သားကမိတို့ပင်ဖြစ်လာမည်နီသူ့ဖီးရဲ့နေရာကိုရောယူနိုင်ပါမည်လားအရာရာကသူ့ရှိမှလူငယ်ရဲ့သဘောဆန္ဒအတိုင်းသားအထုပ်ပိုးပြင်အောင်မနေ့ပြန်ဖနှွမ်းအောင်ပြန်ကြမယ်အဖေကိုတက်ခဲလို့ကျုပ်ကတွေ့ခြင်းတည်းတကယ်ပဲလားခွန်ဖေကမယုံကြည်နိုင်စွာပြန်မိလိုက်တယ်။ထို့နောက်တွင်ပြုံးလိုက်ပြီးကျင်းနဲ့အာရစွာဖြင့်လက်သီးကိုကြစ်ကြစ်ပအောင်ဆုပ်လိုက်တယ်။ဟုတ်တယ်။ဒီအဖေရဲ့သားကဒီအဖေအတိုင်းသာရှိသင့်သည်မဟုတ်ပါလား။ခွန်ဖေမသိသေးတဲ့အရာကတတိုင်းကူကိုဆိုရဲသူကဆရာဝန်တယောက်ဖြစ်နေတော့လဲ။ထို့အရာကအပေါ်ယံပြတာဖြစ်တယ်။သူ့ရဲ့တကယ်အလုပ်ကအစိုးသွတ်သူရှင်ခွဲရုံရဲ့အဓိကခွဲစိတ်ဆရာဝန်ပင်ဖြစ်တယ်။ဆိုလိုချင်တဲ့အရာကမိုက်ပိုင်ကျမ်းပါရေးဆိုရဲဒုစရိုက်ယာကူဇာကြီးများကိုအရှင်လက်ညှဉ်းပန်းနှိပ်စက်ခြင်းပင်ဖြစ်တယ်။အနောက်နိုင်ငံမှာသူတင်ယူလာခဲ့အသိပညာမှအစွန်းစွန်အထိရက်ဆက်ခြင်းနဲ့တနာညတာမှုကင်းမဲ့စွာတက်ဖြတ်ခြင်းပင်ဖြစ်ပြီးနောက်တနေ့နနက်စောစောအချိန်မှာတနိုင်ကခွန်ဖေးနဲ့အတူခရီးစားထွက်ခဲ့ဖနွမ်းမြို့သို့ရောက်ရန်လန်ခီ၌နှစ်ညအိတ်ခဲ့ရပြီးနောက်ရက်မှာဖနွမ်းမြို့ကိုရောက်သွားဖနွမ်းမြို့သို့ခြေချလိုက်သည်နှင့်အဘဲတောင်မှမသိဝမ်းနဲ့တလို့ခန်းစားချက်ကိုတနိုင်ခန်းစားမိရဲ့မြို့အဝင်သို့ရောက်တဲ့အခါအနက်ရောင်စင်ကန်က6စီကသူရှိရာသို့ဦးတည်၍မောင်းလိုက်သူရှိသို့ရောက်တဲ့အခါ
สีแดงอาเชตัวจ้าบีอันนั้นอย่างอันนั้นได้วิสอมยาโกวิสินทายลูนเซกันก้าตัวอาอุญญลัยใจข้างจากเงี้ยนับสับไปอากูคงไปอยู่เลยนับสับไปจะก้าวยังไงมาเปลี่ยนเนี่ยตัวจ้าอย่างคงไปก้าแคบแคบเปลี่ยนไปแต่ไหนก็ลำบากก้าจะดีอาการสีตัวอุติไลเต้ทุน่ากาดก้าโกพิงก้าตัวอาวินเซบีน่ะอาชีดก้าโกพิงก้าตัวโกรายเชมาวมีอันไหนทันไลเต้ อธิบายจำยาจีจีอาพีคงพิการตัวโกมีมีอะไรท่าจังแต่นายตีลายยัยข้าพเจ้าแบบนี้น่ะยังร้องโง่ไม่กะทั้งกองโกมีวิ่งในไรเด้การเนียนตาสว่าจะเชื่อเล่าชาตัวบีแค่ยังยังกะเลยคงมาอยู่ตัวเลยการสั่งเงี้ยอาชีพทั้งเงี้ยอันนี้ยังคลั่งโง่ในไรปะอันนี้เงี้ยไม่มาวิ่งในใจนายคงพิจารณาแต่เอาใจลายยัยอันนั้นแค่นี้อาชีพแค่จ้าอันนั้นยังมันกูกาจีทับบี แต่พ่อมาแต่พ่อก็ไม่มีเอาผิวเหลาไทยจะกูคงพี่เอ็ดแต่งก็สปีกามาลาเจ็บเสียดตัวน่ะกูคัมมาทำลายปีคงพี่เปล่าลายอันนี้ยังคลั่งโง่ในลายเจ้าข้าตรวจน่ะอุจจาการสีไทยอันนี้ยังพันตาปีฮะซาเจเวลินันลาบีอาจจะลำยาจ้าลายแต่แค่นี้ทารีย์พนันมีอะไรสิเชนี่รึปะที่มีอาดูใจในมีรถตั้มมาลูกชายไก่เงี้ยลีเรียนยาไอชีบีและชีบาร์โรจะน่ารู้มาพิยาไก่ กูโม่เอาไปเองข้าก็เอาไปเองอย่างอีอาจีโซมาอะกูก้าวใจตีตัวเราจะน่ารู้มาพิยาไก่เอ็งให้ไก่นักกูเย่อะกูใจเอาตัวไปอ๋ออะกูเลยชีเทียงสองอย่างนี้ไก่ก็จะเปลี่ยนตัวไปกูโม่เพื่อละเข้าไปตัวชาบิจะน่าจะป่าตาลีลาไลม์ก้าวตาตีชามามาตัวเหี้ยสกัดแต่สองจะพามาสกัดแต่งก็ได้เสียตัวโชก้าตัวก้าแม่ตาเปลี่ยนบ่าวตัวแล้วเนี่ยเท่าไรปีกูโม่เพื่อเย่อะตีเตะเอชลามยาโก ตีชาลีลาไรเด้โทรนามะกูโม่เอาไปกางซ่าไอ้แม่สุดตัวเย็นยันนากะแฟนตาเปลี่ยนบอลไหนบอลไหลโทรค่ะตัวยันนากูปูโม่ปีเปลี่ยนเสียแฟนตาเปลี่ยนอาเจเชยจีไรเด้จีไรเด้แต่ขณะจุ้ยตัวเย็นเดมาโดนตาตียากะปูโม่ปากเวทไรโทรน่าแอนจิกะและตีกูจีจีปังสุดท้ายเลยเด้กางซ่าเงี้ยจะนอนรู้ยาวไปกางซ่าเงี้ยยาวไปสุดเลยเจ้าไก่ตาอ๋อแต่ในปูไปบีพิโล ด้วยสมัยแค่ไหนมาสร้างในใจไว้ก็มีเอ๋ยอย่างนี้ตัวมีเจ้ากูแหลมจ้าไปคีบ้านหลังตัวเลยตัวชัดเจนน่าไม่ยุ่งไปตัวเพื่อที่ทางเกิดต่อเอาไปก็ด้วยสมัยตัวอะไรเจ้าแค่ในตัวเช่าเด็กค่ะง่ายอย่างแกชี้ลุงยากะตัวก็สร้างสรรค์ในใจตัวเสียงยันทัดตัวจะไล่เด็กค่ะคงพิการตัวยันยาเป็นน่าอิจฉาไรเจ้าตัวยันในทายาตัวยันเลยย้อนหัวยันในทายกูพบยานี้ตัวจะตัวชนิดเป็นอะไรยองจะอยากยุ่งเฉยเสียตาไล่ไป คงเป็นเป็นเรื่องออกมาตั้งแต่ชิ้นนี้เป็นเรื่องยาวไปตัวผู้ชี้เลยการสั่งเหล่ากาลุ่ยของเราการสั่งยาวจี้สองตัวไปไปอาจจะเป็นเจ้าเอเยนเป็นเรื่องยาวยิ่งความมุกการ์ของการจีนในตอนนี้ขึ้นไปจู่ก็ตัวเป็นเรื่องขั้นไหนไม่สวยคงเป็นปลุกมีเลยเต้นต่อไปตัวใจใครชีวิตการสั่งเงินในอาจจะจู่ไปไปแต่จังเต้นต่อไปแต่ในงานพิเศษสักการณ์ยังไรเด้โทรนามา ตัวนี้ยามาทายอะไรไปไก่ตาอาลงโกจีไรเด้ไก่ตารัวตัวอาสุสัยจีนีจ้าไปอาแกแค่นี้จะหายชีโจจะจับจะไหนหาตัวก็ไม่ใช่เนี่ยจ้าอาลงยังจีมูชายเอ็งยังส่งลูกยามีเพื่อจังตีไรเด้จ้าจ้าอาลงเนี่ยมาได้ยังใครชีสว่าประตูเพิ่มเลยทักแค่จ้าวะตัวยังสกังโกอาลงก็น้ำเลยนายเบชินีใจตัวก็คงพิจารณาอาจีปูรุไรใจ โชคะคงพิการตัวเองกังกูไม่ตีไม่ตายยิ่งเปล่าเลยเด้คงพิจารณาคุยผิวจะกูยาตีเน่ไก่ตามยาเรามาและยังเสียชีตัวเจ้าก็ชีตัวทลายใจโทน่าตัวเองนั่งมาแล้วฉันลืมเงินนู่กันเลยไหลต้องยอมไปละก็มีเลยอารมณ์นั่งในนี้ส่งเลยจ้ะจะไหนก็อารมณ์กูจีก็เปล่าเลยไปตัวเองเอาเป่าเอ็นจิโอช่วยเลยเด้คงพิจารณาตัวเองจีเวจะกูตีเลยไปตัวทำมาเอ็นจิโอลาอยู่เลยเด้ จะไหนก็ตู้ใช้มาดูตัวยาโกจีไรปีมันยังเนี่ยเจ้าเลยมันยังยังไอตัวแค่ยามาเว่ได้ดอกการจ้างเงินก็น่าทางไรปะจะไหนเองสักการะสองเอชิโอทลายดูตัวยาก็คงพี่โอจีไรเด้คงพี่ทำมาคุยผิวจะโกชาตินี่ตัวดูตัวยาก็ได้ขยันติดในยาจุไรปีจะไหนก็ได้ขยันตัวยาตาไว้ไรใจไปทำมาเจ้าเดียวก็จะไหนเองไปมาเจ้าเดียวและดีจะลองเปลี่ยนตัวไรเด้ทุกข์ก็ทุกข์ กูก็อันนี้ไงเชิงก็ชาวไร่ไรปีโทรแล้วที่จะกูชาวไร่ไรเด้ไปทำมาลูซาเดนลูกชาตินี่
Chen nay yao tin le lou sha la chai. Nay yao sa long ka nya pu nya pha tai khai ni taw le. Ta nai ka phyat lat swa shao dai ni. Ta cha tu pye twin lai de lat ti chan mya ka chan lu 3 yao ko ator kali dukkha pi nai ni. Thu sin lu ti yao ka ta nai than tu khon win lai de. Ta nai ha chi ta lan sauk lai pi. Thu lu yai shin ba than tu nya chi phi phyat kan lai de. Shin ba ko a kan khan lai ya ye atwat တဖက်လူကကျမ်းပြင်ပေါ်သို့အညာတာကင်းစွာပြုတ်ကျသွားထို့နောက်နောက်တစ်ယောက်ကသူ့ရဲ့ခြိုင်းအောက်ကိုဥတီ၍ခြေကန်ချက်တစ်ချက်ပြစ်သွင်းလိုက်တယ်တတိုင်းကထိုခြေတော့ကိုလက်နှစ်ဖက်နဲ့အပေါ်မှာဖိချလိုက်ပြီးညာလက်နဲ့တင်းကျပ်စွာဆုပ်ကင်ကရှေ့သို့ဆောင်ဆွဲလိုက်တယ်ပေါင်ကားသွားပြီးထိုလူကကျမ်းပြင်ပေါ်သို့ခြေပြင်းလက်ပြင်းပြုတ်ကျသွားတတိုင်းဟာလဲကျနေသူနှစ်ဦးရဲ့မျက်နှာကိုခြေအောက်နဲ့ဖြတ်ကန်လိုက်တယ်ထို့ကသွေးလူကကျမ်းပြင်ပေါ်သို့နီဆွေးကပြုတ်ကျသွားတိုးတော်လေထိုလူတော့ကတာမန်လူသားမဟုတ်ကြပဲကြံတန်းနဲ့မာဖီးယားကိုင်းသားများဖြစ်တယ်ထို့အတွက်နှကမ်းမသွေးတို့ကိုလက်ဖြံနဲ့တုံးလိုက်ပြီးတယောက်ကတနိုင်ကိုအနာမဆွဲချုံလိုက်တယ်တနိုင်ကမေ့ပြုံးပြုံးလိုက်တယ်သူတို့အသားနာသွားတဲ့အတွက်ယခုမှသူတို့ကအစစ်အမှန်တိုက်ခိုက်ကြတော့မီအနာမလူကချုပ်ဆွဲလိုက်တဲ့အခါသူကအရှိတို့ငိုက်ချလိုက်ပြီးလက်နှစ်ဖက်နဲ့ထိုလူအားဆွဲချကကျမ်းပြင်ပေါ်သို့ကင်ပေါက်ချလိုက်တယ်။ပြင်းထန်တဲ့အရှင်ကြောင့်အတံပြင်မထွက်နိုင်တော့ပဲထိုလူကကျမ်းပြင်ပေါ်၌ငြိမ့်သက်သွား။ကျန်တဲ့ယောက်ဟာသူ့အားဘေးနှစ်ဖက်မှာညက်ကလက်သီးကိုပြိုင်တူပစ်သွင်းလိုက်တယ်။ထိုကသူကအောက်သို့ငုံလိုက်ပြီးခြေထောက်ကိုစက်ကြာတံလှည့်ပတ်လိုက်တယ်။ခြေထောက်ကိုထိမိသွားတဲ့အတွက်လူနှစ်ယောက်ကဟန်ချက်ပြက်ကကျမ်းပြင်ပေါ်သို့လဲကျသွား။ထိုကသူကထိုလူနှစ်ယောက်ကိုစပင်မှကန်၍ကျမ်းပြင်နဲ့အညာတာကင်းစွာပြေးရိုက်ချလိုက်လေကျုပ်တို့အချုံးပေးပါပြီစပေမကင်ကကျမ်းပြင်ကိုကန်ရိုက်နေတဲ့လက်အစုံကအရှုံးပေးတံကိုကြားမှရက်လိုက်တယ်ထို့နောက်တွင်သူကတက်ပြင်းချလိုက်ပြီးလက်မဖုံးကိုချလိုက်တယ်ခွန်ဖေးကသူ့ထံသို့ရောက်လာပြီးရေတပူကန်ပေးလိုက်သူကရေကိုအဝတောက်လိုက်ပြီးဂိုင်းသားများဖတ်တော့လဲကြည့်လိုက်တယ်အခုဘယ်သူကကျုပ်နဲ့လာပြီးတိုက်ချင်သေးရဲ့အတန်အားလုံးတိတ်ဆိတ်နေကြတယ်မည်သူတူတယောက်မြောက်အရှိထွက်မလာကြပဲခေါင်းငုတ်ထားကြတယ်။ထို့အခါမှာသူကခေါင်းငိတ်လိုက်ပြီးမာဘီယာကိုင်းသားရေမင်းတို့စိတ်ထဲမှာဆွဲနေအောင်မှတ်ထားကြစမ်းဖေဖေမရှိရတဲ့နောက်မှာကျုပ်ကဒီခိုင်းရဲ့ခေါင်းဆောင်မယ်ဖေဖေနေအောင်ကျုပ်ကဆက်ပြီးတာဝန်ယူမယ်မကြည်နဲ့တဲ့သူကကျုပ်ကိုအချိန်မရစိန်ခေါ်နိုင်တယ်မာဘီယာကိုင်းမှာခေါင်းဆောင်တယောက်ပဲရှိတယ်ခေါင်းဆောင်ငယ်ဆိုတာမရှိဘူးအခုမကြည်နဲ့တဲ့သူရှင်ကျုပ်ကအခုချိန်အစပြီးဒီခိုင်းရဲ့ခေါင်းဆောင်မယ်ကျုပ်စကားဒီခိုင်းရဲ့အမိတ်ပဲမှတ်ထားကြနားမလည်လို့ရှိလားမရှိပါဘူးကောင်းဆောင်ခွန်ဖင်ကသူ့ရှိမှရှက်ကပြောလိုက်တယ်ခွန်ဖင်မှစရိတ်ဂိုင်းသားအားလုံးကသူ့အားအုံညွံ့၍အယိုအသေးပေးလိုက်တယ်သူကအားလုံးကိုမျက်လုံးနဲ့စူးစိုက်စွာကြည့်လိုက်တယ်သူကလုံနိုင်ခဲ့ပြီခွန်ဖင်ရဲ့မျက်နာကပြုံးနေပြီးသူ့အားကျေနပ်စွာကြည့်လိုက်တယ်ထို့ကသူကခွန်ဖင်အားခေါင်းငိမ့်၍ပြလိုက်လေအားလုံးလူစုခွဲကြတော့ကောင်းဆောင်ကအနားယူတော့မယ်ကိုညာကိုပြန်ယူထားပြီးခေါင်းဆောင်ရဲ့ပေးလာမယ့်အမေကိုစောင့်နေကြ။ဟုတ်ကဲ့ပါအကိုခမိတ်နှုတ်ဆက်ပိုင်းခေါင်းဆောင်ကန်းကန်းနားယူပါ။အားလုံးကနှုတ်ဆက်ကအတီးတီးပြန်သွားကြိုင်။နောက်ဆုံးမှအခန်းထဲ၌ခွန်ဖေးတယောက်ထဲသာကျန်တော့တယ်။ပြပိထံမှသူ့ကိုနောက်ဆုံးပေးလာတဲ့စာအရခွန်ဖေးမှလွယ်၍ဤသူ့ကိုမှမယုံပဲခွန်ဖေးထံမှအကြံဉာဏ်ယူနိုင်သည်လို့ရေးထားတယ်။ထို့အတွက်သူကခွန်ဖေးအပေါ်၌ယုံကြည်မှုကိုအပြည့်အဝပေးထားတယ်။ခွန်ဖေးသည်လည်းသူအားယုံကြည်ရတော့သည့်အထိယုံကြည်မှုပေးလျက်မင်းကလုံနိုင်ခဲ့ပြီဒီနေ့အစားပြီးအလုံးကမင်းစကားကိုတည့်ရက်ထိနားထောင်ကြလိမ့်မယ်သူတို့တွေကမကောင်းတာလုပ်နေကြလိမ့်မယ်လေးစားမှုနဲ့တစ္ဆာပြတော့ကြီးကြပါယ်ကျေးဇူးပဲကိုခွန်ဖေးကျွန်တော်နားကျင်နေပြီကျွန်တော်နေရမယ့်နေရာလိုက်ခဲ့ခေါင်းဆောင်ရင်နေခဲ့အခန်းကိုလိုက်ပို့ပေးမယ်သူကခေါင်းငိမ့်လိုက်ပြီးခွန်ဖေးရဲ့အနောက်မှလိုက်သွားတယ်အခုသူကအလွန်ပင်ပန်းနေချေပြီသူအနားယူဖို့အမှန်တကယ်လိုအပ်နေပြီမဟုတ်ပါလားနနခင်ရဲ့လင်းရောင်ကြီးကအရှိအယမတစိမ့်တနိုင်းရဲ့အခန်းပတင်းပေါက်စီတို့တော်ဝင်လိုက်ခန့်နှွေးနှွေးအပူချိန်နဲ့အတူအလင်းရောင်ကတနိုင်းရဲ့မျက်နှာပြင်စီတို့ရိုက်ခတ်လိုက်နိုင်အားဖြင့်ခုနှစ်နာရီထိုးရန်15မိနစ်ခန့်အလုံးတနိုင်းဟာမျက်လုံးများစူးအောင်လာမှုကြောင့်တစ်ချက်လှောက်ရှားကမျက်လုံးကိုဖြင်းင်းစွာဖွင့်လိုက်တယ်မနီယာပင်ပန်းလာရဲ့အတွက်သူကနနခင်ရဲ့ထွက်ပြူလာရဲ့နေလုံးနေနီကိုငေးကြည့်နိုင်ခြင်းမရှိရောပြီအိယာနှစ်ပေးမှနိုင်ကိုကြည့်လိုက်ပြီးမထကျင်သေးတော့လဲစူးစား၍ထားလိုက်တယ်။မနီယာလေးကျင်ကသာကုန်လက်ကိုက်ခဲမှုကိုသူကခံစားလိုက်ရယ်။အာစိတ်မြားပဲဖနှွမ်းမျိုးရဲ့အေးအေးတဲ့နဲ့ငါးလက်တွေကပိုကိုက်ခဲလာသလိုပဲ။
ตอนนี้จะเช็คเพียงอ่ะตะโกเรยยี่ยวไล่ไปไอ้อาจจะมาทาไล่เด้ตะโกเย่ตันชีกิซาอว่าว่ากูพิลล์ปีตินี่ตัวปอบปอบปะปะชีเอ็งนี่กูเล่ไล่ไปอาการเนี่ยมาทาไล่เด้ตัวแค่ตะกากูพิลล์ไล่ตินี่อาการชีนายเช่นนี้ที่คอมพิวเตอร์ทุเรียดีด้วยตัวยังลองพิจารณ์คอมพิวเตอร์ตะกากูพิจารณ์กูจัดตินี่อันนั้นตัวเล็กอ่ะนอกสไลด์เด้ก้าวตอนนี้บ้ากันซะนั่นน่ะสาสาวพิจารณาอะไรมั้งล่ะก้าวหน้าบ่ จะนอนนอนอุบุลีจะคว้าป่ะใช่เราไปไหนมั้งล่ะคอมพิวเตอร์ก้าวยิ่งไล่ไปทักคว้าตัวโทรนาดุยตัวก็แค่ได้ตัวพยามวยนอไปในบูซานลงยาเปลี่ยนตัวทลายเด้พนันมีก็อปอซีมามีอะไรคะยิงกุยนก็ตัวก็เสียจริงแล้วเสียเสียแล้วเสียเลยทุกตัวเชื่อไปในเปลี่ยนชูชาไล่ไปปัจจามาเปลี่ยนเลยหมดทลายเด้ตะเคียนเลยนั่นน่ะสายยาวไปจะนอนเดียวไปอยู่ลากเลยจีจูไปก็คอมพิวเตอร์คอมพิวเตอร์จังก้าก้าวยิ่งไปไล่เด้ โทรนาดุยตัวก็จะนายเอชีของนายพยายามวิ่งทางไล่เด้แต่นายนั้นน่ะสาบีตีที่ตัวก็ได้ใส่สวาจีเนบีปัจจัตตุยันจวบเดชิโอกันไปไล่เด้คอมพิวเตอร์ไล่ตีมูจังตัวก็จงพยายามก้าวเงยไล่เด้โทรนาเอโก้คอมพิวเตอร์มาพยายามจะกู้ชีเนียเทเนปามยาเลยเฮ้ยเด้มันน่าพยายามโกโม่พยายามจะนำพยายามไปจีเล่เล่บ่ใช่เอ้าจะนัวจับพยายามลูกเจเนคอมพิวเตอร์สกัดจังจะนายก็ได้ใส่สวาตีดอไล่เด้ โทรนาดุยตัวก็เกาเงยไล่ไปเอโก้คอมพิวเตอร์ชนะเราไล่ปะไทม์เมย์พี่ลาเมกิซารีรอจุดเด่นด้วยท่าจีเจเน่โอเคจะนอนด้วยท่าบีบ่ะถ้าสุเล่ลบปะจะนอนมาท่าบ่ะยันไล่โน่อตีบีบ่ะจะนอนมาเอโก้คอมพิวเตอร์ขยันเสียแต่นายเอสกาจ้าคอมพิวเตอร์ยันลองปีนวิจิไล่เด้ตัวต่อแต่นายก็มาเปลี่ยวเฉินตีเอเชียยาวปีตีเอจวบตัวอะไรตีจ้ามันมีเป็นนี่ไล่เด้โทรนาดุยตัวก็แต่นายก็นอกสักก็ทักควายตัวเลย จะก้าวตื่นลีกูตามจัดแลนด์ได้มาลากย์พนันมีก้ามีพี่นายพี่ต่อเลยยาวไปไปมาตามยาสวาชีโจตามยาโก้ตัวสักก้าพาลูกไทยตามจัดแลนด์ยัยอาจจะจะพามาเล็บเสียเนยเสียจีเนียชูเกมยาสวาชีจะกูอันนั้นยังจะก้าวตื่นลีกูโจตามจัดแลนด์มาปอดตัวจะพี่พี่เนยชิงกันไล่ก้าวไปไหนมาตูดยาวตาปาลาบีลุงเงียดยาวตาพี่เด้หมูปลาอย่างบ้ามีชีเนยเล็บปลาอย่างดิฉันและชีโก้วิเศษทับี ในการยึดมั่นกับเจ้าหน้าสวัสดิ์ไทยเธอลุงเอ๋ฮะมาพิยาการเตรียมมาได้เอาเทถลายจะนายเป็นเพื่อเด็กตัวเล็บเป็นยังถลายด้วยมีตัวกูมาอพอมาขอไปถลายเจนเพื่อเด็กเอโก้คอมเพตตีลีโน่ตัวกูสูบุนีลาวเชบีเธอตอนเลยตัวตัวเดียวเทคีถลายตีกูตาในใจเด็ดด้วยอดีตมาเป็นเงี้ยเจนเพื่อเด็กตอนชีตัวยาวได้ค่ะตัวก้าวสัตว์ตาลายบีกำลังสวยค่ะถลายเกย์ตายาลาปามุเน่ตาบ่าวชูเกมยาก้า อีมิวเงี้ยลีฮะดูสิไอ้หมูมีจุลนี้มิวเงี้ยจะมีพิจารณาเสียงเสียไม่ใช่ไหมอวิสิมามีกูมีมีทุนนี้ตามแทนสิโตอันนี้ก็สวยกับใช่เลยเด้โทรน่าน่าเสียพี่นี้ตามยาอันนี้มีนิจิสวาชินี้ตามเลิกาเจมยาซาติโรโกตัวก็มันน่ารักมันได้ชูนี้ตัววัฒนาไปเอลูกาอีเกตุขี้ทรายเจมเป้โทรเซนตัวใหญ่นี้กำลังมีกูอัดเรื่องตัวปองยี่ตัวก็พี่กันเนี่ยปล่อยดูมีสวาตัวลานี้ตัว อีนี่ยานัยปองยี่ตุกุกตุยยาจิงก้ามาทูสามปีตัวต่อทูปองยี่กลียาตัวมีแม่จามีนี่ปองยี่ตุกุเป็นเพื่อเด็กชิดูสิตัวน้องมาจีเวมาทาไปแค่ตัวกลีทรายตัวน่ากำลังก็ตัวมาประตูปูไลปีแต่เพื่อเพื่อใช้ไลเด้ตัวไม่เล่าช้ามุมยาเชื่อมอนี่ปองยี่ยานัยอาจจะชาต่อเล่าช้ามุมยาโกตัวก็อามียาใช้นานไลเด้ลูกเดียวก็ตัวมาสู้ใจจีนี่วิทเน ตัวมาตัวเป็กก็ได้ใส่สวะและจีวีไลเชื่อฮัลโหลเอ๊ะแต่นายแต่นายกูก็ไม่เข้าละจะมาเอามาไม่ละฉันก็มาว่าเสียมากูยี่ดาวในเดียวเลยจะดูเฉลยตีละโอเคขมยาจะนอนไม่มีบ่ายไม่จะดูเฉยจะดูโลเวคอบ้าตัวมาอีสกาจ้าตัวก็เกาเนียไลเด้โทรนามาตัวมาก็ตัวโอจิกาเปียงเปียไลปีไอ้หนัวเชื่อตัวเกวจีสุดใจไหมเสียงเปียร่าไม่ได้เอซาจานักกูเตรียมภาษามิโล จะมาอาศัยเส้นหน้าเลยถ้าจะไปดูจะอาทุ่งเอาลาเลยเช่นตามกุญย์จะมาตีตัวมลาไปอาศัยเส้นหน้าเราเนี่ยหรอมาตีนายเมาจะมาเลยตีแม่ลูกมาเปลี่ยวเบาตีตัวมลาลูกไปเปลี่ยวหรอวะพาไปพี่เอ๋หนัวตีตีจ้าจีจูมาเต็มลายเอาอากูเปลี่ยนดูยาตีวันตาไปจะมารู้สายทางจำละตีปีเลยทุเรศทุเรศมาเข้าเบาแล้วจังเลยวะไม่อยากเสียเท่าทำหนีไปเนี่ยจะกำยาเธอเสียเปลี่ยนดีทุ่มยามากับยามาเลี้ยวจีวีตัวเสียเท่มาแต่เพียงชาเลยเด้แต่แฟนลุยเอเชน
ตัวมาการ์โรสการีพังเพย์กับเปียโนเซชอลลาต้าตัวอันน่าสวาเพย์นักเสกสกาสุยันเปียไลเดชิดูเลยตัวเสียชีอาตัววะจันโออันน่าเนี่ยผมรู้ว่าอ๋อใช่ชิดูมาตัวเสียไม่ใช่เปล่าทีนี้ชิดูจะมาจวนเจียงเลยตั้งยังเจียงมวยมิวอะไรก็รู้ตัวนี้ดูไรล่ะท่านนี่ตั้งไหนอ่ะอ๋ออะไรตั้งแต่เปล่าล่ะสบายรึถ้าสุกิจกรรมชีจันโอขึ้นอยู่ว่าอ๋อชิดูสการีมีอะไรเปียไม่ตัวรู้เสียงยี่ตัวบีทีนี้อันน่าไรเด ตอนที่อาพ่อเส้นทางมีเดินลุลุเสียงมาเปลี่ยนไปเมื่อไรยันนาการอบเปลี่ยนไปอะไรดิทุนออกมาตัวก็ตัวมันก็นอกใจทักพายเชี่ยเปลี่ยนไปดิทุกสิ่งเฮ้ยชิดูมีอะไรเจ้าด่ามาจ่าดิอากูกำลังอยากจ้าหนีไปละไปดูเลยเจ้าไม่ใช่เปลี่ยนเลยเป็นส่วนลุเลยตัวชอนอไม่มาแล้วตัวไรด่าสุระอ๋อเฮ้ยชิวมีมาหนีไปตัวชิดูหัวกับเจ้าใหญ่สิ่งมารว่ากูยิ่งเกลียดสุดเลยตัวเลยนั่นไม่ใช่ตัวไหนกูโกรธ ตัวจะดูตั้งยังจริงชิวๆเลยคุณอาเกษตรจะดูเอาไปทำมาไหมเข้าไปชิวที่รู้ไปซาเลยตาวะทำมาไหมเนาะพ่อเจนายพ่อบีจะคุมาเนี่ยนางเงี้ยนี่ทำมาเนี่ยตัวมาเองตั้งยังจริงสกังเฉยจีสามารถเจนายอีกด้วยแค่ตัวตาเก่าเนี่ยเปล่าเลยเด้ตัวต่อเลยแกวะตัวร้องสวรรค์เลยใส่แต่ใส่ท้ายจ้าบ่ไม่เพี้ยสิบอันนั้นไปจะมาอาลูกบ่ปีอ๋อไอ้ลูกเลยมาถ่ายเดลุขึ้นอยู่เปล่าเนาะจะดูตัวบี ตัวจะกล่าวพี่มีสกามยาในตัวที่ถิ่นในเอาตามยาลองอพยพตากลิ่นเนี่ยตัวอาจีเนจัยตัวต่อเลยตัวอามนาในนัวบ้าเสียชอยยาอีอามาตามยาโกมาลูกชนะจ้าตัวนักเสวีเจ้าใครทลายเกย์ชิดูนี่ลูกยาเป็นลูกปองเลยตัวนี่เนี่ยลี่อามนาจะพูดลามติวแต่เราอยู่รัวคนยาจะเชื่อลี่อานาบอมมาเปล่าชิวพี่นี่ต่อเลยตัวมาอยู่ตามมาจ้าบีตัวมาเจ้าใครทัดตัวที่แต่นายเป็นยังโกตาเงี้ยจีเวนี่ โทรนาเรนตัวมากะนี่เราไปเปลี่ยนไรเด้ตัวมาเอ็ปองโกชูกามีเนคะใส่เปียสวะก้าวขาจะไรเด้ชิดูไม่เอาเราเสียไหมไปเลยจะใครจุยจ้าตัวละอิงลามาไม่บีไม่มาบีมาพูดจาสนามรู้ละเฮ้ชิวมิสก้าเอาเทียบเชิดูว่าไอ้ตัวบอมยังมาเข้าปูตัวปองจันตัวจ้าไอ้เธอมาปูก้าวมาบีกว่านั่งมาชิวว่าตัวมาเอาจีบีเปลี่ยนไรเด้โทรนาอาช้าต้องอย่ามีเอาเปลี่ยนไปตัวมาสานาเนี่ย น้าสองตัวมาทุนยามาใส่สูงกับทักษะต่อรามาชัวร์มีหน้าปุ๊บแต่ก็น้ำมาไหลนาเลยเอ็มบีไลน์แลนด์เดอร์ช็อตแต่ไหนก็เต้าป้าสาวเปลี่ยนเลยชุดยามีหน้าเกลียวตาไม่ยาวเลยตัวต่อตัวก็ทุบปองยี่กูขังยันยุ่ยเปล่าเปล่าเปล่าเลยเด้ทุกสิ่งตัวยังฟังมาอัตมีไลน์อัตราจ้าเก้าไกลไลน์ไปฮัลโหลอากูคุ้มเป็นละเจ้าวะเอ๊ะแต่ไหนไม่เป็นมาเลยเชื่อกันเนี่ยงานเปลี่ยนไปเอาตัวต่างอ่ะตีไปบ้าลุ มีอะไรตามแม่ลูกที่มาเข้าบุกว่ามีอยู่สามจีนี่ด้วยมีอะไรจีเสียมีอยู่อันนี้พี่อยู่ไหนเนี่ยค่ะไม่ได้เอาเลยพม่าลูกไหนมาเข้าบุจะน้องกูเปล่าในบ้านไปใส่มาปูร้อนเนี่ยจะน้องไปมาไม่ตัวเบาเชื่อกันเลยชาวจีจะน้องทลายแก่บ้าลาบีลาบีใส่มาปูร้อนเนี่ยใส่มาปูรู้ชาบลากว่าข้างซ้ายไม่ใช่ย้อนเอาไม่อยู่งาสาวชาวปูตาวิเชียเอเกย์ไม่ได้ดูกูผิดตัวข้างซ้ายอยู่งาจำลองมาพูดมีหน้าแบบเลยเข้าบีเข้าบีน่ารู้ข้าวส
nói vậy, tôi phòng cha bia lại đấy. Thôi nào mà tôi cả khắp ba ba biếng lại bị, cả mong cả anh tôi bia lại cái này đấy. À trên thì à, càng kiện thà mà đi lâu nên đi cả, anh nào sẽ tôi bị bia lại ngô số biếu quẹt luôn bị giao chơi ở mỹ. Trên này hả, tôi phía sa chi cái này, sao phải này gì? À bia bơm à đặt cái chỗ, phải là sa sa cổ bia lại đấy. Thôi nào, à cái này mà thà cả, à bia tôi thua lại đấy. À cái này bia ba mà. Không biết hả, tu à, ai ăn thì giờ sao nè? Không biết ai bông sang cả, tu à, chỉ còn được cụ biểu chuyện này hay chưa? Ta chào, biểu chuyện gì nhỉ là không biết. Ok, biểu, à cái này mà biểu nhỉ, ai chỉ là, ta này, thì nia, mấy cô mua cái cái sao, phải luôn mà mua hậu là, ba chào, chỉ nói biểu mà đấy, cái sao này bất tận nè. Tên này hả, không biết à, miếng lòng bình vị chỉ lại đấy. Thôi nào, cáo nhìn lại bị, ai xem mà u sầu cả, còn được cụ bỏ đồ thằng lại đấy. Không biết hả, tôi em nhận được chuyện tại thành công này, quên thằng lại bị. Có một phần này, thì nếp chứ xí lên mẹ tôi à, bà tù lê. Bà tù lô mình thế lê. Bà tìm lê, bà tù nê lê. Mì nô cổ rô phần này, mì nô cổ rô phần à, mì phì nè, dàn nhô xì ế. Đã dàng thì nếp chứ xí bê yu lâu đá, thì kì xa tất tập bè mà hô lọ. À cô không biết xô lô ra? Hào đê, ngà thế, ai mẹ yế ạ tì gà xì vẹt chất gà. Mì nô cổ rô phần này bằng bì, ngà rô ạ mì phía mẹ tập bó mà xì ế. Không biết ạ xa gà xa, trần này ạ, đây xây tói.
Mino goye a pego tutie. Topega, jaber mafia a pene, a sato shibi. Topezie, la quet cubi, pianine. Todraza, tua, de dijata, tridoyan lo ate. Todraza, danaiha, de seiswa, senza lipi. Como poe diga longa, papianime. A go competila. Nadie, tua, caladrio, a shia a jam piabi, na grima, se yaunia. Laisa aldila, a diga clan laisa biba. Miba lomule. Mamine, a conedru da mapillo, a chain dan tiam. Denai is a gaza, compia, minta toy. Tona, tua, namely nice wa gilite. Tua, parimia, jazziniale, tumati nipi. Totole, tua, lainaya, gangin lite. Sia ima, joma biosia she. Ta, sia ima the bota lame trema. Neither. Me a trea, de cave, not the bota e. Present jam of yone, mean down the long happy me. Ha, jay billy. Nice and sore luga, the boy just was shame all lighting. Tone out drink to a, I met a jigga, pion lighting. Do ye a jigga at them with one saga, the ring young way jimpy chate. Do a poesy mia aja, the ring young way pogabi. To a poesy mia tama, we down canny. Do ye a trea, a ye jinny jidla, besayai. To dress out, do ga, the logo a dolly the boy tie. Jacule do a, go more a puedo laga, I met a three young be yummy. Da, mafia gine patani. A two the pig, a man and a patadetu. 2 years ago, I manga, la locha sharp chatoi. Tonama, duga, nice and ah, same wins as our genie. 2 years yellow songa, a shout of pet pet tapani. Nice and ha, I may a bonza, the bottle so I shame all lighting. 2 pigeon a ya galley, 2 chata pchete. A gay, 2 the ringa, I mango, same wins amo mushibaga. 2 years when we go, tk twan idi mahopala. Tania, compi penra nibi. Nabaji, to the only talk hard eye. But do my lime of bobby, the daily talk to hard out, Namathing up chippy, do not go like that yo. Do a young old dorabe. Tanning a lemon to roll so be young old tea like that, all I do. Nice ah, do the cow shall I day. Tonama, duga, I met a tea like day. I met a nice and a jiggo, titilla, la coat delay day. Toga, do nama, ludia, tolabi, do a onion like day. Then dear, tell a medicine, shall I get like. Short nicer. Delazo simpila. Miss Gum, you may be. Ha, Miss Oway, Gowney. See, I am mad to give it me. That's when Joseph got sub yummy. Nice and up your libby, Chalamago, 8 head old tail lady. Tona, 2 yam yanaga, Bianle digi toy. 2 bonsanga, a ye gee at Zamia to Google, 2 pop your daromi hanshi. Tona. Geno young old yaw dog, compare dego get to Kudia win toy. Tane, do not be jink at camera, general day lady. Now ye jar, 2 1 see to go, Dobby. Got a good emma, win bony lady. Dane genole, tuna, mayamalema, tu chanji lady. Majagin ludu, tolabi, gane windaro, throw a changing long with the bony die. Tala ye jetri, quida, me young out, darling niala. Ah, say sure, Zama. Akuma joyezga, ye jee bang shola. Come here at the nego, chala zamabia. Pio, thou june, de joshi agani, la drini. I manga, daughter, trustwane, say ye lady. Tona, latema, gaitado, tanago, the way bottle, be chalide. Tokama, nice and ga, the pin chalibi, libu de chet motolide. Canajaro, through name that die. Gaima bionia pillow, pass a guy bionilio, genomati. Be a through gamma to die. Genole gardazi em yang abi lightaro. A gaulinia, geno jaldi. Geno biogena, a good a gaulia, timu jani. Tazan genole mading up chibi, do jang songs and geo. Tua nang and jani, sleeping at the night, siawing the up chitan the eye. Bio, tua, mapia, kainema, no lessa, dwala nibi, tu, compi gorana, lisa yai. Nice a, piane de si toi. I mean delay, de si yu toi. Tua, since I get winnibi, a yinji doa tang yamna go chase any, eh? Tonama, tuga, the chep pion piali be, nice a, ji lighte. Gummy, mintua lo yabi. Now laying out the twin la biobi. Mintabo talaming with you, happy nine. Ha, genoa, I mean, show my, eh? That's a joke, dog in Buba. Nice and I met a no saga, toka toy. Nice and toka toyka. I met a dear day since I got windy as she. Nice and I met Tama, toka lie. Do I appear though yardika? Shall I go to Jane, Jane as up your lady? Do say tonight, we shall ya catty eloga. Do drag lonzoa, regula di lo, dream ye. Tonama, duga, got the yo dalai be, gabo do winter lady. Do I gabo do yardi ne? Gaha, a shame home pinswa, mantra dali, toka. Pibi mouser,
没皮啊，对多好没？亏个，没皮啊，表娘们走了，对见路了，哪一山那个，明个我帮忙你了。你搞那么好啦，哪一山？没对呀，找家边呢？头先家里嘛都没在干呢，没山呢，一时时等着个乱变来。头个哪一山面龙个表姐在，头那都啊感冒都啊面龙表大呢，起来的，先忙面那卡。对啊，这是一些面对了亚的呢，照样也锻炼。空皮，没他把老大嘞，我提到了老米要呢，可最近改也是。哎，没有得听养来的，这道理也给也听呢，不老得听没话嘞。大辉，我改也被老表呢，没有得听路了。啊，可没得过呗，没有救谁嘛，把伊拉小表呢。嗯，没关木，没弄。刚那帮人嘛，一时时等着，对我那都来起来这一卡。关木阿米拉爷，头脑嘛都个，阿爷爷因为得过看啥来呀比，搞得个狗皮啊，看差不生啥来的，得到都也看几多，一时在亚着苦小细微哪里，咋头也打得那边撇的，头卡都话早冷大比，阿蛋比没穿也热比，亏大奶子，明朝我屋里比赛对呀了，哎你呀，没让狗母配偶，屋里可没么巴掌，真没养给。我屋里啊，对呀，妈妈好不？亏的，对的。啊，妈好不？我找妈妈的，我妈的。人家不都是被我们到那地见面，再要来一看，对哇？阿蛋被没穿内被，得洗脱。那节目就到这里看呀，看的。头脑嘛，观摩啊，男生啊，他们偷进来的。观摩，找了，妈好一提亏讲对脱了没？都对他一面几皮没？刚上的阿蛋心里讲不对，哪有你那么乱哦？空皮也等咱们，关门外下来的，都到了，都啊，这场内闹松这些先别过吵来的，看这桌等这个吃饱了呗，男生啊，人家多，都啊，这里的大件撇的，人家他妈阿牛阿妹娘酸的呗，人家的少，闹的钱偷也是没需要呗。关门啊，阿那么叫他来呗，阿是空来问他来的，都啊，提了偷钱的到了，今天阿爷们没事得钱，这段没有所以那叫的。都啊，一阵太阳间霹雳。谁晓得嘛？刚上啊，是谁没面皮？俺都没了这太平没，谁家？啊，够了，谁晓得咱咋了？好个，大妹，这个就那特别嘛，屋里空皮，空皮啊，刚进来的。都啊，观摩啊，啥拿啥进来的？比赛下，都也等眼睛撇着转，都得来找到天桥太阳里。刚刚马皮啊，刚也白脸转到温柔端，刚也来的呢，阿龙啊。干那都消息拉在，空皮啊，嘎着个喷来比，男生啊，带头带，关木地里都也闹嘛来把带，都罗啊，看着古代都晓得看，男生啊，这边把都别查来的，都那啊看没有喷来比，男生啊，恐怕那太这个，咱那不过那边就都查来的，男生啊，在酒家那边，结果前的对面也对比，空皮啊，男生啊，这才进来比，关木啊，搞你别来的。头那关木啊，头看的来少几眼，他给比，都啊，这哪有多可呀？一看的嘛，出大力。看边面一片，狼来的一单，望着狼们的一周，一大股看边面收来呀。一老婆面前都面来呀，一样个，都那只大力站的，一夜的大么好？那也阿龙里边里来，阿龙背他比，都个一看也来着点嘛，看着看包内，他那大细呢，那队友楼下几哦，楼来算楼下有没呀？想干就要来，乐高会个拿进来。为完你也面两个东京客不看来比，咪咪哥哥见面哦，咪咪呀，努力要也文言插进我看下比。那对呀，老边就走插进看下。空皮关木，你要个地段嘞，真的你要个多么地，地地就插进哦，真的要提嘛，都要个。空皮阳光嘛，靠来路哎，地插比，都话马皮呀干耶，盘丘进我看那下比。都有一些阿娃达阿哥要是你进，哎妈呀，骗你吧子哟！站在那边，人龙没个变混进来着，哎呀，阿龙啊，没变么嘞？那时候嘛，都话马皮亚干爷盘就进我看你亚皮皮脏，都话龙娃进来亚哩。那是，没有阿达的钱，没有皮皮，没得过我阿妈看。大妹，格啷个在楼里面睡呢？我没有爸妈姑娘那妈妈好不？看皮亚都个机会表来的，都到了都话。一看过他变起来比，对谁转你来的？都也不同这天模样子，空皮卡变来的。头脑嘛，都啊对谁转你来比？这哪样子来的？这哪下男生也是来，脚面太高这两个，差个太来比。男生也偏那个，对对是咋子来的？
ထို့နောက်နိုင်စံထင်းနဲ့ကျွန်တော်နဲ့စကားပြောကြည့်မလားကျွန်တော်ကြောင့်ဘလောက်ထိတိလဲဂုံမိုးဖွဲ့ကိုပေးလိုက်တဲ့တရင်ကသိန်း100တောင်ရတယ်ဆိုတော့အိမ်မန်းကြီးနဲ့လောက်ဘလို့တရင်ကိုပေးလိုက်လဲမသိဘူးကျုပ်တော်စိတ်ဝင်စားမိကျွန်တော်နဲ့မြတနိုင်းကူကိုတဲ့ခမားတိထားတဲ့ငမန်းနဲ့ဆိုတဲ့ခေါင်းဆောင်ကြီးရဲ့သားပေါ့ကျုပ်ကပြည်ပမှာအစည်းပညာသင်ထားပြီးအခုမှမြန်မာပြည်ပြန်လာအော်မေရောမလို့ကျွန်တော်မြန်မာပြည်မှာလူရည်ရဲ့ခနာကွာနေရောင်းလို့ရမယ်အစိပ်ပိုင်းတွေခွဲထုတ်ပြီးပေးရပေါ့ခမားတိရဲ့အတိုင်းနှလုံးကြောက်ကအသေးကလီစာတွေကတိတ်ကိုတန်မိုးကြည့်ရလေတနိုင်းကဒီကိုရဲရေရွနေရဖြစ်ပြန်ပြောလိုက်တယ်သူစကားကြောင့်နိုင်စာကတနိုင်းကိုမြင့်တေးတေးကြည့်လိုက်တယ်ထို့နောက်မှမင်းကလာချောင်းနေရလားငါနိုင်စံကြောက်တဲ့တိတ်ကမဟုတ်ဘူးကွာမင်းကလာချောက်မနေနဲ့မချောက်ပါဘူးကျွန်တော်ခမရကြောက်အောင်လုပ်မဟုတ်ဘူးအကြောက်တရားခမရဘာသာခံစားလာမိပါပါတနိုင်ကလှလှပပပြုံး၍ပြောလိုက်တယ်နိုင်စံဟာသူ့ရှိမှလူငယ်အားကြည့်လိုက်တယ်သူကရခင်ကောင်းဆောင်ရဲ့တားဖြစ်သူလို့သိရတော့လေသူ့ပုံစံကငမန်းနှစ်ထက်ရက်ဆက်တက်ပုံပေါ်တယ်သို့တော်သူကဤလောကထဲ၌ကျင်လည်နေတဲ့လူတစ်ယောက်ဖြစ်လျာအကြောက်တရားဟုတဲ့အရာကသူ့အတွက်မရှိတလို့ရှာတယ်။သို့တော်လည်းလူငယ်နှစ်စကားပြောပြီးရဲ့နောက်သူ့အင်းထဲမှာဘေးကမှမသိရဲ့အကြောက်တရားရဲ့အငွေသက်တစ်ခုကိုခံစားလိုက်ရလေ။အိမ်မန်မြမပြူအီချီကိုရောက်နေရဆိုတာဟုတ်လား။အဲ့ဒါကမင်းသူ့တရင်ကိုစုံစမ်းထားစမ်း။အီချီကိုသူကဘယ်သူလဲအကို။မင်းတို့ကိုကိုယ်တိုင်ခရုဆက်ရရဆိုတော့သူကမင်းကလေးပဲဖြစ်လိမ့်မယ်။ဘာလဲ။အကိုကအနောင်ဖွဲ့လေးတွေတွေ့နေပြီလား။ခွေးသားမင်းတောက်ပစက်ကိုပိတ်ထားလိုက်စမ်း။ဘာစကားရပြောနေရလဲ။အချီကိုဆိုတာခေါင်းဆောင်ကြီးရဲ့သမီးကမင်းရတည်ခြင်းတယောက်ထဲနေဒါပေမဲ့ငါ့ကိုဆွဲမထဲနေတစ်ဖက်မှစကားတန်ကြောင့်အိုင်မန်ကဖုန်းလုံးကြမတက်ပင်တုံရင်သွားထို့နောက်မှာသူကတုံရင်နေသောအတန်ဖြင့်တောင်းပန်စကားဆိုလိုက်တယ်တစ်ဖက်ကဖုန်းချပြီးသွားတဲ့အထိသူကတုံလုံးမှုမပြောက်ပြက်သေးပြီထို့နောက်မှာသူ့ဖုန်းထဲမှာမက်ဆေ့အတန်ကြောင့်အင်တာနက်ကိုဖွင့်ကားကြည့်လိုက်တယ်လိမ့်စာကမီနိုကိုထမ်းမလာရင်လိမ့်စာဖြစ်ပြီးရှာပင်းရဟုလိမ့်မို့ထားတဲ့အကြောင်းအရာနဲ့အတူအသက်20ကျော်မိန်းကလေးတယောက်ရဲ့ပုံမှာပါရှိရင်ကောင်မလေးကအတော်ကလေးလှပိုင်းအပြာနှုတ်ရမျက်လုံးလေးများနဲ့အပြုံးလေးများကအတော်ကလေးချစ်စပွဲကောင်းနေသို့တော်ထိုကောင်မလေးကိုသူ့ထိဖို့စိတ်ဓာတ်မကူရဲ့ပဲထိုကောင်မလေးကဂျပန်မာဖီးယားကရဲ့ခေါင်းဆောင်ကြီးမာကိုရဲ့တမီးပင်ဖြစ်တယ်ထို့အတွက်သူကထိုပုံကြည့်လိုက်ပြီးလာကြစမ်းဆရာအိမ်မန်ကဗမာခိုင်းစာရှိလို့ပါလဲကျွန်တော်ဆောင်ရွက်ပေးပါမယ်အခုမင်းဖုန်းနဲ့ငါပုံတပုံပို့လိုက်မယ်။အဲ့ဒီပုံမြန်မာနိုင်ငံအနှက်ငါတို့ခိုင်းသားတွေစီပို့လိုက်။တီချာမှတ်ထား။သူမလုံးဝထိလို့မရအောင်။ထိရကတေဖို့စဉ်းစားထား။မင်းတို့လို့ရမယ့်လောက်ကသူမနောက်ကရန်ဆောက်ရှောက်ဖို့အတွက်ပဲကြားလား။ဟုတ်ကဲ့ကျွန်တော်ခုချက်ချင်းဆောင်ရွက်လိုက်ပါမယ်။ပြောပြီးတည်နေသူကထွက်ခွာသွား။အိုင်မန်ဟာအရက်တစ်ခွက်ကိုရေမရောပဲတောက်ချလိုက်တယ်။လက်ချောင်းမှတစ်ဆင့်ရေထဲထိအပူစင်းသွားတော့မှသူကနေသားသလိုရှိသွား။ထို့နောက်မှာဇပွဲပေါ်မှာတင်ထားတဲ့ laptop ကိုဖွင့်လိုက်တယ်။ internet ဖွင့်လိုက်တဲ့နေ့ message တစ်စောင်ကသူ့ email ထဲရောက်နေနေ။သူမ message ကိုဖွင့်ကြည့်လိုက်တဲ့အခါလူငယ်တယောက်ရဲ့ပုံကထင်ရှားစွာထွက်ပေါ်လာ။အမိတနိုင်းကူကအသက်25နှစ်ခမန်းမိဘအမိအမိမှာတော်မမသိန်းလို့သိရတော့လေ။အဖအမိနေရာတွင်လစ်လန့်နေ။အလောက်ကိုင်းဆရာဝန်နိုင်ငံသားတွေဥကောင်းပိုင်းနဲ့ပတ်သက်သောဖွဲ့စည်းပါရဂူဖွဲ့ကိုရယူခဲ့စားရအချက်လက်များအပြုံလိုက်ကြလိုက်သူကထိုလူငယ်ရဲ့အကြောင်းကိုစိတ်ဝင်တစားလေ့လာနေရထိုကဲ့သို့လူငယ်တယောက်ကအဘဲကြောင့်ဤနေရာသို့လာရပါသည်။အဘဲကြောင့်ခွန်ဖိနှင့်ရင်းနှီးနေပါသည်။အဘဲရကြောင့်မာဖီးယားတကိုင်းလုံးကသူ့ကိုလေးစားကြပါသည်။သူကမာဖီးယားကိုင်းနဲ့မိကဲ့သို့ပတ်သက်နေပါသည်။အကြောင်းအရာများစွာမိကုံများစွာကသူ့ကောင်းတဲ့အစီရင်ပြုံကြလိုက်။သူကအချိန်ပြီးကစဉ်းစားတော့လဲတိကျရဲ့အဖြေကိုကရရှိခြင်းမရှိသေးပေ။အာမင်းတို့မယုံပါနဲ့နော်ငါ့ကိုဘေးခေါက်သွားမလို့လဲရက်စံငါမလိုက်ဘူးငါလုံးဝမလိုက်ဘူးငါပြောညာမကြောက်လားငါမလိုက်ဘူးလို့အခန်းငယ်တစ်ခုအတွင်းမှာရုံရင်ဆက်ကတောင်းကျက်တံများထွက်ပေါ်နေလူတဦးကိုလူသုံးယောက်ကဝိုင်းဝန်းတည်ဆောင်လာပြီးတည်ဆောင်ခြင်းခံရသူကအကြောက်ကန်ရှုံးကန်ရင်အော်ဟစ်ဆဲဆိုနေလေသူကမြေမြပင်ဆဲဆိုအော်ဟစ်နေပါတော့လဲတည်ဆောင်သွားတဲ့လူများကသူ့ကိုအရေးပင်မလုပ်ကြသူတို့လုံရမယ့်အလုပ်ကိုသာကျုပ်တဆိုင်လှုပ်ဆောင်နေကြရင်ငါတောင်းပန်ပါရဲ့ငါ့ကိုခေါ်မသွားကြပါနဲ့မင်းတို့ဘာသိကြလဲငါပြောပြမယ်ငါတကယ်ပြောပြပါမယ်ငါ့အသက်ရှင်ခွင့်ပေးပါနောက်ဆုံးထိုလူကတောင်းပန်လိုက်တယ်သူရဲ့ထိန်းချုပ်ထားတဲ့ကြောက်စိတ်အာလုံးကပတ်ပေါင်းစုံမှထွက်ပေါ်လာသူကဖမ်းခေါ်သွားတဲ့လူများကိုတည်တည်ကြကြကြည့်၍တောင်းပန်စကားဆိုနေ
ตัวเนี่ยตัวเตะสังลาใจลูกต้องยอมมาหรอกมาดอมมาหรอกใจสิสวาตาข้อสังตัวใจเลยตัวข้อสังตัวเนี่ยก็แค่จริงจริงกูตาพี่อาเทม่าอาจจะยังว่าจะเป็นลูกมีพี่กายันไทยอะไรมาแต่งกันตรงชีวิตลูกต้องยอมก็ตัวกูทุกแต่งกันประมาณพี่เท่าไรเด้ทุกก็ตัวก็จะเก่งช่วงทารีพี่ยังจะไรเด้ตัวต่อเลยแต่ไม่รับยากก็ตัวเองเชื่อรับยากกูเพิ่งจะไล่ไป ตัวก็นั่งโต๊ะเปลี่ยนเลยจ้าตัวเดียวทุกทีแค่ได้ตัวลุงเอ๋ยเดียววิ่งเอาไหลแล้วนับพม่าและเอ็นนับพม่าสุดท้ายยันหน้าตัวไปก็มาจัดท้ายตัวก็สู้ใจสวาจิไลเดทุลูตัวเดียทุลุงเอ๋ยยันเอ๋ยตัวเนี่ยจะกลับจากเกตนายกุโกสุเรลุงเอ๋ยเพียงเช่นเดลุงเอ๋ยตัวก็จิไลไปยันลองดูกับสุเยนี้ตัวน่าปีกของพม่าจ้าป้าตลอดก็ช่วยไปตัวเอ็นจิโกสวยหลายเด ขมย่าเจ้าแก่นั่งลงอ่ะเต้ไม่ลงไปยาวยืนทบพยายามเลยขมย่าอยู่กวนไปไหมป้าไม่พัสกายพี่อ่อนยาเลยงาลูกปีจ้ะแล้วจ้าตัวไปเฮ้ยว่าหูบูน้องไม่จ้าติวงาเม้นตีจีน่ามาทำยาอากงพี่อ่อนยาวไหมงาไม่ต้องไปเนี่ยงาไม่ตีจีนได้อู้ตัวอาจจะแก่ยืนแสนดีบ้าตอนเลยตัววันไปมาจะเสียสู้เอาตอนน่าจะมุกตัวแข็งสาลายทอนาดวงตัวงาจีไรเด็กค่ะวันไปดวง พี่ชายจะกูชินีบีทุกพี่ชายมาตุยมีสิจานีไปเลยคืออาจารย์ที่อาสุราวสามีขันซาลายบีละขมย่าผมจะตีบีเจ้าเดียบมาปอดีที่โลโซย์อ่ะงั้นนะงั้นนะทุกผู้กันเองน่าจะโมเนตุตัวน่าจะพัสีมาน่าจะโมขันซาลายทุกน่าจะโมอ่ะแต่เดี๋ยวมาสิ่งเดียร์ลาบีอาจารย์ที่อารุบาชอบพยองปลาไหลน่าจะโมพี่เต้ตัวเจ้าเล่นจะเอาให้ไรเด้ทุกน่าลุงเอ๋ย ตัวสุดใจเลี้ยตาจีนีบีตัวมโหตโลอีซีดีเนียนี่ที่เราส่วนย่อเจ้าจะไปละเจ้าสิบยังตัวบีขมย่าคุยจะคุยบีไหมขมย่าไอ้แมวพาตระเนี่ยไปเกลี่ยบีอ่ะก็มูเพื่อนเนี่ยไปตัดบีขมย่าตีขาตัวเนี่ยอาจารย์อยากเอาลงเปรียบยาซะถ้าส่วนขมย่าไอ้ตะโก้เจ้าก็ยังไม่ชาร้องก็มีงาเปรียบยังไหมไหนเสียงอ่ะจะเรียกมีชาวิเปรียบไรเด้ทุนน้ำมาตัวจะไหนตีจีเนี่ยอาจารย์อยากเอาลงก็จะคุ้มมาแจมเปรียบยาไรเลย ลูดิยากะไม่มีอัตตาจะป่วยเป็นยาโกมาจำโมมาทาจะจังตัวน่าสงสัยตัวเก๋ไหนแสนจะมาตัวตีเจเนอาจารย์อาลงที่ยาเอกค่ะตัวเก่าเนี่ยไรเด้ทุนเอามาตัวก็และเอกก็ช่วยไปแค่เนี่ยมาทักความตาเลยงาเราไปไหมจ๊อกงาคุณเราไปอ๋อมาหอบงาตัวเจเนตัวยานเอามาจำแม่ตัวชายแต่งก็จานียาตัวเลยตัวจะจำมาเลยไม่จีบตัวแค่เนี่ยมาทักความตาเอกค่ะ แค่เนี่ยตัวคุณพี่ในความมุกาวิ่งเอาไหลตัวนั่งอุกมีอะไรค่ะไหนสังกัดต้องเล่าชาวชาตัวไอ้ทุกทีความมุ่ยมีลองโดนเองสงสัยใกล้มาพี่เด็กแค่ด้วยนั้นงานมันอีกอ๋อเหตุแต่เนี่ยจ่ายปีน่าเสียแค่เงินลีกาเปลี่ยนเลยได้เสียยี่ตัวอยู่ตัวเลยเนี่ยอีสั้นๆนายบีลีบีลีนีนัวเป็นบางส่วนมาได้แค่นี้และไม่เอ๋ยปีเดียวพัดจะเชื่อสิมาเนี่ยลีมีแต่เนี่ยก็เล่นเล่นนี้บี อะไรอย่างก็พี่พี่เมียไม่ใช่เชื่อแล้วมาจีจีโตเมงลีเตอุกะตะโกเรียกชาวไลอันนี้ยังว่าสักวันจะทำไปอพอร์ตก็เองจีมาอสุกลีมีสีสว่างชินีแล้วชาวเดชเชลันไตมาท้าวพนจ้าตะกั่วแกว่งมีหินีภาษาเอโกยาละมาปีเลดเวสวะเจ้ากันทำไปเป็นละจามาเสลิดวะมีมติเตบิเสลิงเวดวะจะลุลุลิปานีบิตีเนตุลิมยาสวะเปียกเวตับยันเอง มินเนเองแกจะมาตัวมาแล้วมาจีทำมาแล้วจิงลีเดตัววิญญาณตัวเช่นแล้วจิงลีอาแล้วมาจีทะลักดอกอะไรอามาเกาละตัวมาแล้วจะเสลี่ยดูโก้แค่เพียงเพียงชาไลปีมุกทองไลเดตัวน่ะพี่สิแกนาทีน่าจะเจ๋งพอชาไลปีมีประตูจะสากะถ้าวันนั้นถิ่นพี่เนี่ยพี่เฉยมีเงินตาไลเดตัวน่ะมาตัวมาก็ใช้ท้ายเสลี่ยงเวโก้เปลี่ยนเลยมุกทองไลปีแล้วจิงลีเดตัววิญญาณตัว แล้วจึงรีเดมาแล้วมีใจหุยจะคุตาชีโอเคแล้วมีก็นิสสับไปละชีสัมยาไปละไม่ติดในตัวเลยอันนี้ไงส่วนนี้ยิ่งมาสว่างสร้างโลกไทยได้นานลงเยอะจ้าแล้วจึงรีพิจารณาถอยมีก็ส่งพี่ยิ่งส่งมีเลยพี่นายพี่เนี่ยตัวมาการอถูแล้วจึงรีอันใดต่างส่วนใหญ่เสกเงินสวาพี่ชาวเวนตัวแต่พม่าใจฮะตัวมาใจคนนี้หัวใจพี่ปีอาจารย์แต่พม่าใจมีเดียวอาจารย์ลงนี่เองแค่เตรียมยาตาพี่เด็ก อวิสิมาตะคู่เดตาชีและมีแตงกาไม่เปียบเปียบเลี้ยงเลี้ยชี
Tumaga Tolami Dali Sido Lera Moka Jilide Tolami Dai Aunai Nya Lutonya Ushini Teuga Ayabobo Atanyuga Wawa Pemeshi Tesanyaha Newe Bi Yojane Salido Drogo Tonyota Aluye Shushani Dai Eidango Druga Tobu Dane And Dutni Hashi Tuma Awesima Lanji Lagrea Tolumyaga Sizu Nye Sitamamya Pinime Tuma Shimbi Totole Tumaga A moment a man met that halibi, Tolumia Nato shot the lady. Nimali, silly she, delay long yavala. Machu. Oh, mere a swalibe. Salay Michile, a corrodra, a lodanali, and a loud lodavala. See the maton ye the kata, Tumam yana, a lomajari pato, don't you die? Tonama, Toma, Tolu dongo, did these at a jilipi. Shinojia, do ganny upon a machiva. Mainly just young when ye are, machacula. Tuma is a gata, see the ma don't yaw tema, wapin pinne, luye, yanaga, genuine toy. Tays a gamy, Mara gang on bureau, mea galangata lochinia. Hey, gonny, tigamas ya, she are going you then? Wapin pinne lua, don't like day. Tua, to don't yaw tema, gans up your head during. Tu a male jadi ne, a tani yoga, tuma nato chinkalai. Tona, tuma in lago, swetch all like be, tuma in latema, ego swallow like day. Tuma said, and I a dog lay sepia tombi, Lopongria, a dog lay july, Togeto the Lopong Kaiponua, Lashi Lantia Miabi Maloto, Todraza, Tuma, Lagaita di Lugo, Suyeswa, Gilipi, Toluia Alpima, Chitone, Pekan Lighting. A tabby matrana light, Dioga, two alpango, Lena Penny, Soganga, Nana show maybe two town jatai, A tanyoga, two poye, a pico, tritaga, Doda Tratabi, Tuma a laddi the chap bitter lighting. Nayoka see granny dolly, a dolly laying dino, joy yai. Do my yapa babby and potto, let the jaga, titi mimi, jaya lie. Besama, najiji yata, cansala yapi, do ma treat her like day. Do ma dee, to yaka twibi. Do ma tweet her, no me do machio dima, jabi pite. A good do maga, besama do you go, chi lipi, may pion pion like day. The sunny yoga, do ma o di chajiga, bean a pama cho like day. Do na ma, the roga, do ma ah. Latine, some pit to light day. Duma gango no shall I be. Let him up as I ain't it. You know, piacha light day. See granny and Lunyaga, showed ye a headjap yatai. Toga, dumaga, dopanago, choka. See granny and Lunya in Yanago, dopanachine, yacha light day. Three do not put a massy janabi. Throw a gamia jito a die. Togoma, a tita sangwa. Oma pepin in dua, don't light day. Dua, two don't yaw tema, gangs up your head to it. To a male jadini, a tanyoga. Wapi bini lua, doda trapabi, nabuta ma digo, don't like a, tuma a win on lighte. Tozi, la udrin lezani and look, go yon talai be, kata night to tie, la le da go set her lighte. Tua, la tema, la le da a junjin swan le lipe, tuma a anama tauga, tani to lighte. Da, tuma anama de se, by go bobby, shetty by, tona tumaga. When by my now, little shoe like be, Tolu yet taco, lago, pansega, lane cho like day, Toga, laga, guidabi, lucha lie, taco, payo like be, Tolu, la lane choga, nebu dane, tau cha like day. Shall I then? Mahoy, she no pot, they dolly me. Gummy, gummy. Marumio, now shut on, don't like. Another cheese and lance soda, a cojigin soda. Tuma, latema dao, Tolu yet lebio, Tolu yet lebindo, pita cha like day. Toga, dabja, lebe, don't new wind wabi, duizaruga, si jalai. The rope poe lebima, tikai mugo, midine, jandi donyoga, diagodia, jilai jai. To now ma, thrunioga, to my sagatai, another cheese and less so like jai. To ma, toluniago, the dita jiga, let him a dago, opian chalai be. To lu a chiaone ganga, she thought don't hold like ye. A laga, a pimishilu, tata jada, the manamia, ichigo. A chow like in edu. The young mamma chapu. The mamma tani, the mother dao kayam. A good sitting near Tatwa jada. Mahoye. Tuma, let him a dao. Jin lezwa lake up your lady. Tonama, tumaga. Tolu doya ah, maching as what you lady. Tuma a sajine, maton tati a muyaza. See granny and luton yoga, tail and die. Tuma a bonza, a mandigate a chow like game on yabi. Pure a time, look at a bonshi. Todraza, the roa, and now don't lega. The jure trappi to a lali. Tuma trappi to a, see the ma don't yawe, now to go jiga, is a set chow hair like it.
ทุนาทุนียามะน้องเล็กกาทัดตัวเลยเสียไอ้แม่ไอ้ชีกูยังติดอยู่จ้าวไปพนันเซซิสโกฮอดเอลันจ้าไอ้มาอันนี้ไงลูกชายมันพูดถึงเลยพี่ตัวไปเฮ้ทุกเอเวล่ะตัวมาพาพี่ตัวเดี๋ยวที่ใกล้ตัวอาชีล่ะปาร์ตี้ใครยามาเลยตัวมาจากซีตัวมาต้องอยากกับเจ้าแหลมีทัดพี่ตัวใจปีอ๋อจิมเนี่ยตัวต้องอยากกับอเมย์ปูนามาทัดด้วยเดียร์จะคุยสิเนี่ยตีนี่จ้าวไปเก้าเนี่ยตัวจีเนสวาเปียงวีเก้าเนี่ยไรเด้ ทุนเอามาตัวตัวยังจะไปอ่านแล้วก็จะไล่ไปทัดตัวยังมุยาไปไล่ได้ตัวปงแสงจะตัวจะไปอ่านเขาเนี่ยก็แค่เนี่ยมาทัดตัวเลยทุกสิ่งเราจะเจอเขาอย่างไรจะไปเดียวกันตัวเมื่อสัปดาห์แรกจีไล่ได้ตัวปงแสงไอ้ยี่จีปงปอบีอย่าลองนัวไปยืนนี่ทุกตัวปงแสงก็เลยไม่ยอมจีนายมุยาชินี่เสียไอ้แม่ป่าร้องที่ได้เปลี่ยนเนี่ยประตูออกไปเลยไอ้ยี่จีรู้ละโอ้ไอ้ยี่จีไป คุยตาต้องกลับไปรูปย้อนเนี่ยเลยตีชาเปียวจ้ะเอาเก๋เชิญชิมาเราต้องกูลาเปียถาวายเต็มที่จะจ้าจีเลยจ้ะตัวนายสั่งพี่นี่น่าจะแบบเป็นเนบีวันไปเนี่ยเลยมาเปียชายายชินี่ปีอ๋อดูจะโกลว่าเชื่อมาป้อนโยเมบีแต่ยังพี่เนี่ยชินี่ไปปากว่านายสั่งเฮาละไอ้แมงก้ายังลองเปียถาวายตัวจะไปอาตีชาไม่ไรเด้โดนเอามาตัวตัวจะไปก็กะจะควายตัวเลย พนันมีเยอะสิไปไฟสตาร์กและดวงตัวลุงนี่เอาไว้ไล่ที่เอาก็อันนั้นยาวเลซาตาเก้าอินจิโอวิเซนทับีจะชาร์จเอาก็เจนเนปยังก็และเข้าถึงก็วิเซนไทยตัวนั้นอุยเป็นแบบมินเตนีบีก็และเทตัวยาวที่ก็ปีเป็นเลโก้จีไลเดตัวนั้นก้าวหน้าตัวก็รันและเป็นสิ่งที่เกิดสิ่งต่างไลเดไอ้ยักษ์ก็จะไล่ก็ตัวก็และเทมาการีลุงมีประตูเลก็ก้าวหน้าจอมีวิทยาไลใจ ที่มาแต่จอมีฮาลีบาลีสิล่ะกูเนี่ยกูมาอยากพูดอะไรสักหน่อยเนี่ยไม่เยี่ยมพี่นี่ลูกเดี๋ยวเอ๊ะสกัดจ้ากาวนามาเอเยสันเนี่ยลุงเอ๋ก็ตีจีจ้าจีไลเดทูน่าดุยตัวกาวตาเนี่ยไลปีเอเยสไลเดทูน่าอันนั้นอย่าลองตีตะลังโกเอเยเทมตีมตาเปียเทไลปีอันลองไปขวดเดทเฮก้าใช่ไลเดทูน่าดุยตัวเอเยควักโกเอชิโตจิมโปไลปีกาวเนี่ยพี่ไลเดเอเยฟมาไลเดลูกะกาวเนี่ยก้า เปลี่ยนไปเลยเด้ทุนเอามาตัวตัวนี้จะไปไล่ลุงเอวจีก้าเปลี่ยนไปเด้อีกแล้วก็กูมัวเอาไปไปเนี่ยก็ลำยานะจีโซนี่จะคุปจะเด้จะคู่อินียาโตคุณพี่เนี่ยจะไหนก็ยาวสีลาจ้าเจ็บจะเด้ตัวอินียาในเป็นตัวจีจะคู่ชายยาวสีลาจ้าเจ็บเฉลี่ยจะไหนฮะตัวเอเยควักกูสิงค์ข้าต่อยจะงงจริงงงก็เอเยฮัตคันนี่ไล่เด้มวยเสียยอดฮัตีเอเยควักกูมาต่อไป ตัวน่ะยังจะมีความยากเอาสิ่งก็การในใจลุงเอลุยมีก็ตีได้ที่เป็นเมื่อสักงี้จีนี่เลยเด้คุณพี่ฮะตัวเป็นนายชินีบีตัวจะไหนเอเยชินีก็ตาเงี้ยจีนี่ตัวจะไหนเนี่ยจะดูไล่ล่าต่อเลยจะไหนอยู่จะกูกามตีไล่สุดท้ายไล่ยาเจ็บเสด็จตัวยิงยิงกลิ่นตาเนี่ยเนี่ยโจเซนก็เลยเดี๋ยวตัวเมงลีตัวตะโกเรียกพ่อเมื่อสักเช้าเลย ตัวมาปงแสงสีกว่านี้แฮมยงไม่ชีเวอเยอะลงจนเต่าท่ามูจ้าอันนี้ไงทวีนี้เจมยาตาชีเอจะไหนเอจีฮะตัวมาแทนตัวชาวตัวเอกฮะตัวมาเลยตัวโกจีไลเอเชนีทีใดตรีสองตัวโจกาจะไหนงามยังคงปิ้งเวจีไลบีตีได้ตาไทยนี่ไลเดตัวตัวมาตีฮะตีได้ไหมเนี่ยตัวชีอาโตใส่ใส่เมียเมียปีเยาชาไลตัวมาอเปจ้าตีนี่มาตีนี่เอาได้ใจสันสันจียาชาไลอาบาตันี่ เฮ้ยจะไหนมาล่ะไปเลยเดี๋ยวเทไปล่ะจะดูว่าเราเก้าหนีบีลาลีอพอไม่ใช่จะดูเนี่ยจะดูด้วยกันยังอ๋อตัวบ้าจะนอนไอ้ลูกบ้านตานาบ้าไม่แม่กับเชี่ยเลยไปเชี่ยเนี่ยเลยจ้าว่าตานาบ้าจะมาลูกบ้ามาการจะเลยจะดูเต็มไปไหมลาบ้าลาบ้ากว่าเปียวเปียวสุดๆเลยตัวมาจะไหนแล้วนับพักกูสิกาลูกเอาเทตัวอาจารย์สวยขอตายคงพี่ฮะจะดูเชี่ยทุ่งสั้นสวยจริงเลยดิ ตัวที่เขามาเลี้ยวจะข้ามมาเป็นผู้ใจเธอดูตัวเอกเขียนเนี่ยเป็นว่าตัวมาเนี่ยที่ตัวทะเลสุดที่ก็เลยตัวมาตีใจเธอดูตัวตัวหนูอ่ะงี้จะอยู่ตาจีนเลยจะไหนหาคอมพิวอาจีไรเด้ตัวเอจีก้าคอมพิวทำมาอากงยี่จะคู่ใจเลยมาละสุดเลยอาจีพี่เด้ตัวต่อเลยตัวคอมพิวจีไรตีนี่คอมพิวตัวทำมาอาจีเลยก้าจะเป็นตัวเลตัวเลยพังงี้เนี่ยเลยลาวะก้าวจะเล่าเปลี่ยวบุกเอาหน้า ฮอบบี้ป้ามาเล่าแต่งเล่าหนีเลยอ๋อไอ้หลุดเจ้าอย่างหลุยมาฮอบกูเลยจะดูจีที่มา
Dilo, tibila. Tuma, tula gosari, a shima si janetu, lion yitriza, capjane, denaiha, a jan aine be, say shone, tu bonza, a lombe yaja gangwitne, tu dole tua, gangya lipe, si janetu, cana go go light barry, low lighte. Ha, denai dotabe, a kujale, a si biabe. Missy biemla, das when titilini, hobila. Tua, si michiswa, pure lighte. โทนาตรีตัวกางเงยตาญญีไลเดโทเซยตุ้ยเปมากาเนลุไมตองยอกตุมาอนาโตตะพีพีตุกะไลโทนาตุมาเยคณากวาโหปุติปุเนยีตะเตลุไลตะไนหาโทลุเยยีเวจักโกตีไลเดตัวใส่มิชีซวาซุตะไลปิปะทะมะซออเจ่บะติจาซาไลเดโตดอโทลุตองอุเยลุเยกะตะพีพีอจีตะลาปิลัญญาบาปาฉันไลละกุมะตัยยะเนตีจินติชาเนียตั้วตีไล ตัวดอตาเนโทลุตองโกละตีเนโทโบจ่ายเวยยองตาชีเตยะเยตุชินะตุมะเปมาลุงเงตองเนอะเยปะลิ้นโอซวยอยู่กาโทลุเยกาวยายควยชะไลเตยุติยะเพ็ดเป็ดตวามุกะตุโกไรเปบาเป็ดตวามะมะตีไลจิตุอติวินลาเรอะเฉิงมาลุไมตองยอกเทมากาวซองเยกาวมาตุยเมียซีจะณีเฉบิเมเมกาวมาตีจินเนียเวยอกจาอาเนยายไลเตยายแจเพ็ดเตยะอะตั่วเยตุชินะนาวตุยายจาตวาย ပြုံနုနေရဲ့ပါပြင်မှာလက်ငါးကြောင်ရာကအထင်သာနှကန်တောင်မှာသွေးစားရုပ်ပင်အနေငယ်စီးကြနေလေတနိုင်းဟာသူမရဲ့ပါပြင်ထမလက်ငါးကြောင်ရာကိုမြင်တဲ့အခါဒေါသထွက်သွားထို့နောက်ကိုတိလျောက်ကျွန်းတော်သူအားလက်သီးနဲ့ပင်ကထိုးချလိုက်တယ်လက်သီးတန်တဲ့အတူမရှိမဆန့်အွန်လိုက်တဲ့အတန်ကတွဲ၍ပါလိုက်ယတုကိုပါရလိုက်တဲ့လူဟာကျန်းပင်ထက်လဲကြသွားရေရွတ်တဲတဲဖြစ်သွားတဲ့အတွက်ထုံနေရာ၌လူရှင်သွား လူအများကသူတို့ကိုဝိုင်း၍ကြည်နေကြတယ်။ရတုရှင်ဟာတနိုင်းရဲ့ကြော်ပြုံငေးကြည်နေထို့နောက်သူမရဲ့ညနာတနိုင်းမပီမတအပြုံတစ်ခုထွက်ပေါ်သွားခွေးကမင်းရသူရဲကဝေလုံးချင်နေလားတိတ်လိုက်တော့ပြပြောစစုံနဲ့လက်ခံလိုက်ရသည်ဘက်မှအပေါ်ဖြစ်သူကခြောက်လက်မှဒါရုံဆွဲထုတ်ကတနိုင်းအားထိုးလိုက်တယ်တနိုင်းဟာအလင်းရံလက်ကနေမြင်လိုက်ရသည်နဲ့ကိုကိုတစ်ဖက်ဆောင်ကကျွမ်းကျင်စွာရှောင်းလိုက်တယ်ထို့န
ပမ နှစ်ချိန်တိုင်ခံလိုက်ရတဲ့အခါ တောင်းရောင်တော့ကတနိုင်းကိုကြောင်ပိတ်ကထိုးကြိုက်သို့တော့တနိုင်းကရေပတ်မဝင်တော့လက်သီးကြံများကိုကျွမ်းကျင်စွာရှောင်းတိန်လိုက်ပြီးလက်ရည်တို့တိုက်ခိုက်လိုက်တယ်သူညံတံများအပိတံများနဲ့ရိုးရိုးတဲတဲဖြစ်သွားတဲ့အခါကလမလူမိုက်များကအခန်းထဲမှထွက်လာကြတယ်အားလုံးရက်လိုက်စမ်းဒီနေရာကြားရအောက်ချုပ်နေရမင်းတို့အစည်းမေးကံမဲ့ရန်ဖြစ်နေလားသိကျင်တို့လားကြားကြီးဆိုတော့လူမိုက်ကန်းဆောင်ရဲ့မျက်နာတို့လက်သီး
ตัวตาตัวจีจีไล่เดตัวตาตัวอาทุไล่ตัวมาเมงลีเดียวพิจารณ์มีด้วยลายเอกาตัวมีลองอ่ะผิวเจ๋อตัวตัวจะจอดกุกกุตรียาตัวหันเนี่ยพิอมีสกากรบีเจตันไล่บีแต่พม่ายันซาดีลูไม่ต้องอยากกุจีไล่เดทีนี้ถ้าตัวจ้าจ้ะนั่นก็อาจจะอยู่เป็นร่มมาละเนี่ยเมงลีไปเพื่อตัวเดลเลยมาลูถ้าตัวจ้ะจะไหนเชื่อสิบีละไปเพื่อตัวเดลเลยพม่ามันผิวเปียงใช้เจ้ากับพี่เนี่ยมาละ แต่นายเอเจเจเนียเปล่าเลยเดี๋ยวดูหาตู้เมียนาวมีเนี่ยค่ะจอดตามมาไปเมียสาวเนี่ยทุไลเดคงพี่หาสาสองที่พี่มาบ้าเป็นงี้จีตานี่อีแกตัวตอนเช้าเมื่อเรียดตู้ป่าวเวียมาลูอาชีพนวลเมียวมาแต่นายโง่ตีตัวไม่ชิดตัวเลยตู้ก็ร้องดูแลตีใจเจ้าจัดตัวมาลูชาเจมเจ้าเด็กทุนออกมาเอาเท้ากูแข่งง่ายสาวก็แต่นายเอ็งละกูสวยเวกกระเล็ดเทมาทัดตัวไรเด็กใจไม่เอาบาปเจ้าเลย มิงลี่เดียวจะตัวละต้องจูเน่มิบจะเอาไปทำอะไรซะดาวจีใจสุดตัวตุ่นละเทมาฟงโง่ทุบยาไรเด้ทุกขาตัวลองเปล่าเนี่ยตัวตามแม่อาจารย์จีไรเด้ทุน่าตุ่มยันลองสว่าผิวเจ้าตัวบีสกัดแต่ไม่ทำลายรอไปส่งอายุตาลีแต่ไหนเชื่อสิบีละจะมาเอาสาวเมาอ้าสาวลูกพาไล่ลงมาเลยมีอะไรพิจารณาใช่หรือไม่ว่าตีลูกละไม่เอาเปล่าอะคุณอะไรจะมาพิจารณาไม่ใช่เนาะตัวรัว ท่าไรเด้อคู่เปียบยามาเลยงาไล่ปูไปไหมจะไงล่ะจะมาหอเดลเปียมาเชลไล่ปูไปหอเดลเรียมยายไปหอเดลเลยตีชาบอยเซนซิสโกเลยเอวมังไลแต่นายกางตาเนียบยาไล่ไปตัวกาชิยาโตตัวไล่เด้เชื่อถือฮะตัวน่าโดนไล่ลากากาดก้าเอาพิงอ่ะเอชิแค่ไหนเว้นท่าไล่เด้คอมเพ็คเขมยานี่แค่ละแล้วจะเอาชีเดียมละตีชาลงเนาะ
ใช่ใช่จนเราตีชาลงเลยไหมมันน่าจะมาด้วยไหมแต่นายกำเนิดปลาไหลเด้โทน่ากาสันโนกาเมาทรายตัวเลยตัวมากาบอตัวยาวเด็กค่ะยาล้งงูไม่เว้ยน่าจะมีกาไหลปลาไหลโทน่าฮะตัวบีไม่เป็นไรเลยจ้าเลยเอ็งใช่เลยเงาเปียวมาบ่ไม่ตีกูจะเรียกเชล่าจะตีมาเชื่อเปียวมาบ่ท่าไรดอกกูยายามาละอ๋อมาหอบบุหรี่ตัวบีเงาบ่กองปีจังก็มีไม่เอาไปลงไม่มาเลย แต่เราที่มัวต้องอย่าด่าละเอ็งยี่บอกอันเป็นยาวจีกาตัวนักข่าวช่องไรเด้โทรนามาตัวก้าวงงเงยเวจีไรเด็กค่ะตัวมาก้าวหน้าจอมีเวนี่ใช่สาวเอ็มอจาวิเนเชวิก้าวโยแล้วเชน่าเราไปเอ็งนี่แหละทริชช่องไรด่ะอันนั้นเลยสุดที่งาเราตีเจน่าไปตัวเสียเปียสาวย้อนไหลไปก้าวสันโนกาเมาไรเด้อันเป็นยาปีบ้านี่ตัวก้าวชิคังโกจีกาตัวเสียเปียสาวก้าวยันไรเด้ มองทุนี้อันนั้นสูรู้จักตัวเป็นก้าวอโมพิมพ์มาเลยเจ้าข้ามาตัวนี่ตาตลุชีวิตตัวไอ้ที่มาดีมาถ้ารอไม่ได้เอาเดียวชอบไปเฮ้ชอบไปละมีอะไรจ้าเสียติดตัวไปแต่สุดจะมาตัวจะก้าวไปมันจะไรตัวมามีบอตุเลจ้าตัวไอ้โดนะตัวมาทำไมวิ่งยองทลายเด็กตัวต่อเลยอโมลุนี่จ้าชิลันดูเก็บเมียเมียเอาไม่ยันไหนนอชิเก๋มาทุรองละก้าวไปละไม่เอาไรปุ๊บไปไหม แต่นายน้องสาวมาตัวมาดรายวิ่งไล่ปุยติดเช็ดตัวหัวใจวันนี้มีอะไรมาตัวมาแข็งต่อชูกาตัวมาเต้นนี่ตัดยาตัดโตตัดตาไรเด้โทน่าแข็งได้ก็เอาพิงาตัวแข็งได้โตเวลาเด้เอ้ยไล่ตัวพิจารณามาเลยที่เก็บไว้งาเราไม่เล่าสวยไม่เลยมีตะขามออกมาเหมือนปุ๊บตัวที่เอาเด็กพยองในเจนตาพิจารณ์ตัวมางาเราเอ้ยหาจะมาอยากชินีบีนี่ใช่สวยไอ้หมอใจวิ่งนี่เอเกตัวอพยพเก่งเส้นสวยเลนี่เด็กค่ะ ตัวมาเลียจำยองเล่ชิสเปกาวนาตีโลตัวเทมีเอเมื่อเราเลียก็ย้อนนี่ก็นักแข่งธรรมะช่วยคลีมยาโซนีโทน่าตัวเอ็งยี่กูยี่สี่เอชิชูแค่ในตัวเวลาเดย์อพอเอ็งยี่ช่วยเด็กค่ะเจ้าดีเนตุกขนากว่าอธิษฐานทับปอไลโทน่าตัวเอ็งยี่ยี่สี่ลายปีอพอไว้ปลาเจเนตแทนในไลเดย์ฮัลโหลคุณเพล่ะพี่ว่าเปล่าเลยเอ๋ฮอบีแต่ส่วนพี่เนี่ยแหละจะนอนเอาจ้ามาหมด คอมพิวเตอร์มาฟังไลน์แจ้งตัวฟังเปล่าไลน์เจ้าคือตัวมีที่นี่นายชินีที่อยู่เปล่าใจเจ้าไม่ใช่แต่แกวิจะคือตัวเย่ปงสังกูตามยืดตัวบากะมีแกตัวเปล่าใจมีนี่ตัวมันตีนายเช่ตัวต่อเลยเอ็งยี่ไม่ทักแกที่อ๋อตัวอีแค่ไหนมันนี่จะเลยนี่อ่ะองมีตาชุดเย่จะส่งตัวคู่กันลงไลน์ตลอดแค่สายยาบีตัวอีอ่ะมันนู้นไลน์อาจจะอยู่ที่อ๋อนายแกตาชุดเย่อุกังกันเอาจีนีบีก็เลยตัวอีนายนี่ เราสองมาตรียาไรไม่ดีอะตัวมาตัวมาเนี่ยหัวใจตัวเปลี่ยนอย่างนี้มีตัวตัวมาไรปูบาตรนี้เมื่อเราไม่ไรปีไม่เข็ดที่เปลี่ยนแกเอียมยาวด้วยไรเด้ที่ตีจะจำไม่มีเอียกะตัวมากระมาเอียตายอมุนุนีจันตาเฉดเด้โดนะตัวไหนเนี่ยด้วยที่ตัวมาตัวไหนเนี่ยด้วยกาไรเด้เอ็งเอาตัวมาบากุมาแม่แม่ไม่ยอมใช่เปล่าไรจ้างาพาลูกแค่มีลูกไปเลยตัวยอมไรปูวิเปลี่ยนตัวละ ตัวมานั่นเป็นสิ่งที่ทุกพ่อก็อยากอยู่เลยเด้โทรน่าเยี่ยมบุรีแอดเรสชี้ตั้งยังชี้แก่ติดตาทารายเนี่ยตัวตัวเลยเด้ชุดเย่เปลี่ยนตัวทารายเด็กค่ะตัวมันยังรออสงะผิวเจ๋อตายเชื่อแล้วว่านี่อาม่าเจ๋อต้องกันเองจะตัวบีตัวมันชื่อมามีนี่ยังเป็นคนกูตาแต่จังตั้งยี่สิบจีนี่มีอาบอกไว้เป็นลาเจเน่สุภาพออกมาเนี่ยใช่สัวอีเปลี่ยนตัวตัวตัวปงเซนจ้าตัวมันมีมีกูกูมันลองมาเลยงงจีเลยเด้ ตัวมันมีที่ยามยาไม่เพียบผู้สระตีจามาตัดเปลี่ยนชิวชาไรเด้ทุกตัวสบากะตัวเป็นเจ้าอีบงเจเน่เพียงนี้ตันนี้ตัวมันจะเห็นไม่ยาไปตัวน่าตัวชี้ยาตัวโจกแก่ตัวบีตัวชี้นายเตเตยาไรเด้จะกู้กามาตัวมีนาโกตีจิจ้าอันนี้แกจีมีเย่เพียงสิ่งวิ่งน้ำมันในตอมยาของอังกฤษก่อนยุ่ยไว้เส้นในตอมยาล้ออสองะในยาอยู่ไทยทุ่มยาล้ออสองโก เคลียร์มาปัญชาท่าเดียวเพียวเสียงตัวแต่เนี่ยน่าแดงปอบเลยโจน่าแดงเลยเอาดีเนาะตีเตอร์ตอนนักแข่งจะส่งชินีนักแข่งยังอัจฉริยะแค่ยี่ตาชินีนักแข่งวิ่งเส้นเส้นลิมยาตุ้มยานาเปียวเอเก้แค่นี้ตีมาอาจจะเป็นเราจ้าตัวดีไม่ดีโจดีย์ตุ้มยานลองพูดยี่ไรเด็กค่ะตุ้มไม่ขนาดกว่าสักเนตรงด้วยโจน่าแลดตัวบีอ้อยยังเปลี่ยนไรเด็กตัวต่อตัวเลยตุ้มไม่มีหนาวมาเทมาท่าสว่าโจดีย์มีไรยัยอัจฉริยะแลดตัวกะ ตัวมาให้ขนาดกว่าสั่งตรงไหนเด้โจดีย์เอาตัวใช้จ่ายตัวเอ็ดเรตตัวมาอย่างอย่างมาเนี่ย
ตัวสิบิงก็สวยไหลมีเอทุนาฮันจะก็มาถึงไหนไปในอุตสาหะทะเลปิวจ่าตัวเลยต้องมาไหมเชื่อที่สุรามาดอมิโลตัวมาสวยชาไหลเจ้าตัวมาปอมาทะเลเลจ่าไหลทุนาตัวนักแข่งเนี่ยเอาไหนชีเอตัวมานักแข่งอสองเนี่ยที่เกิดตัวเยาวชนตัวมาขนาดกว่าตรงตัวบีเนี่ยลงนับปากปิวเจ้าไว้จ่าตัวตัวก็ไรเลยเนี่ยลงปิวตัวบีเจ้ามาเมื่อจ้า เจ้าดีแอบไปเที่ยวไปทุ่งใต้ฐานยังไม่มีเท่านั้นตัวมาอุตส่าห์ตีเวลาไปเชยยอนสวาปีมีลองก็ไม่กล้าตู้ขนาดกูก็อพอมาจอมไฮไลท์เท่านั้นเจ้าท่าทางก็เลวิงก็ไปเชื่อไว้เจ้าดูเลยเจ้าดีสุรล้านตัวไปจะไหนจะเป็นสวยไหลมีอ่ะอันอะไรจ้ะไม่รู้เปล่าเนี่ยมีอะไรเปล่าไปบีมีงาบอกอันชาไทยเอ็นยูชอบีช่างสาวนี่อีกเยอะตัวเท่านี้อ่ะเนี่ยเจ้าดูเช่นบอกอันชาไหลมีอ่ะล่ะ อันนั่นไรจ้ะใช่ไหมอากูเองนี่แหละชอบไปที่ไหนงาเปล่าไหมตัวขัดตัดเปล่ากันตัวแรงท้ายเอ็นจิโอเว็บบี้ไอแค่ไหนมาเช่นเช่นทรายตัวมาตีเลยใช่ยูนี่อ่ะจ้ะมีดีจะกามยาไม่เปล่าหรอไปที่ได้ตาเนี่ยนี่มีตัวเปลี่ยนทรายขามาตัวนั้นใช่ทรายในข้างลิโก้และกลิ่นเนี่ยขับพ่อพากเล็บปัตตาไรเด้ใช่ไหมเนี่ยช่วงนี้เนี่ยแข่งสามกูแข่งสามอะไรอย่างบีในข้างอ่ะเปล่าทรายตัวบีเกอเนี่ยงา ตัวมาจากปัตตานีอุตสงค์ตอนนั้นพี่เด็กจ้ะไปดูขามาไม่ไหนเลยมีมาหาใช่ไม่นี่ยาเปล่าตีอัดที่เอ็มไอเอ็ดจ้ะแต่เนี่ยเราตัวมาจังก็ตัดเส้นทางนี้มีตัวมามีตัวนี้ในงานจ้ามาลากให้ตีหัวใหญ่ตาตีทับไปตัวมาเนี่ยปัตตานีอาจจะอาจจะยามยาโก้ตัวมาตีใช่ตีแล้วมาตีเจนตัวตีบ่มันรู้อาจจะจังเลยใช่ไหมตัวต่อจากกูตัวตัวมาไอ้จังก็เชื่อที่เอ็ดจ้ะไล่เชื่อที่เส้นส่วนตัวมาก็ยี่เกตัวต่อลุ่มยูนี่ตัวตีใช่ไหม ความมั่งงามิโอปองตะปองปูไลเมปองเนี่ยลุยเจ้าอธิษฐานกับสัตว์สงสารมีงาเปลี่ยนตัวนี้โบ้จ้าละตัวฟงซาบีเปล่าไรเจ้าทุนาละกายฟงโอไปไลปีอาการว่าตัวจีไลเจ้าอาการว่าไหนคอมพิวเจนี่ตัวมันนี่ยังใครไทยกิจสัตว์จะละกูลาเบียวจิมพ์ปองปอยทุนาตัวคอมพิวอาการยืดจ้าไลเจ้าตัวตัวน้าเยาว์ไลค่ะคอมพิวจะการมีกาตัวสูบุเรียมยาตาเพลีย ยาเป็นมาเลยงามิโอยาจะเชิญเราไทยสาวเนี่ยเปียนามเอ๋ยเป็นมาเอ๋ยเนี่ยไปเลยก็ละมาดีเกะเก้ามาลีเนี่ยละไปไปพี่งามิโอที่เอาเทมตาวพี่เอาไทยมาละไม่อยากกังวลยิ่งงั้นแม่ในเยต้าไอ้ทุกทีพี่มาพี่อยากไงเจ้าเข่งกังวลยิ่งงั้นแม่ในเยต้าพี่เหรอไม่อยากกูงารุยกังวลแต่จะไม่มาท่าจ้ะที่มีมามิโอตัดเชนี่ตัวเนี่ยชีดวนรู้ไม่ยากนั่นถูกกับเป็นเรามาที่เอาเทมตาวเนี่ยที่จะการน่าสงไม่พี่ป้าดิสักครั้งชิลยาสวาพี่เอา
ตัวเสกเทียมาดูมีเอทูน่ามาตัวก้าวขัดตัดเนี่ยไล่ไปตัวจะก้าวหน้าเท้าหันไปไล่เด็กตัวขามาคงพิกะตัดเบี้ยงโอเลี้ยด้วยสัวช้าไล่ไปตัวโกจีไล่มันนี่เนี่ยจะน้องใครนายกิสาอาศัยพี่แก่ละเอ็นนันน่ะบอกมาได้ยาตีไปมาหูละแต่จะไอ้ลมีอ่ะเอ็นนันน่ะบอกตัดจีไล่ทีนี้ตัวเนี่ยมีโอเสกจีน่าลามาบ้าก้าวมีเลยจะน้องคู่แบบตัดจีไล่ไหม จะไหนงาแล้วเทมาไอ้แบบกูเข้มยามพิงกาไล่จะไล่เด้พอเพื่อนจีไอ้นั่นน่ะบอกมาตัวเองกังจีจ้าตัวพยองไล่เด้ทุนน่ะคงเพ่งกูจีก้าเขาเนี่ยพยองไล่เด้ตัวเองมาจะมาเนี่ยงาก้ากูมัวเพื่อไปเนี่ยกระดูกปอสามุจ้าแค่สูบปากก้ามีลามูพยาบาลแก่ที่หัวเพื่อใจตัวเองมีลามูตัวเองพยาดอะไรทุยายน่ากวนไอ้คงเพ่งชินเดียวตัวติชิตายอีตัวเองกูตาไอ้แม่ตีบ้าก้ามีมีอาทิตย์ต่อตาทักก้า ปากแหวนในมีก็ตัวก็ตีเจ้าไล่ฮะจอเลยที่กี่สาวก็คงเป็นด้วยไล่กันเนี่ยอามีแม่ชราจะนอนตีแต่บีเอพยอลมในเน็ตนะงาดีมเน็ตเรียนจ้าละจะเป็นมาพี่อาเผยกันซะที่นี่พนันลาเล่เมลุเรียนใจตัวบาราลงมาเลยกี่สาวก็คือชิลุนในมาปุ๊บปากกี่สาวเป็นชิลุนไม่ได้ทายหางลูกจ้าละงาที่น่าตัวก็มุ่งเพื่อจะลาที่เนี่ยคงพี่อาเส้นเส้นจะตาเปล่าไล่เจ้าทุนนอนตัวตัวน่าอยู่จีไล่เจ้า ตัวมีดียาโกมีเปลี่ยนเส้นท่าบาดนี้ตัวไม่เป็นโมเล็กแค่ยังตัวเส้นเชื้อสาวในไรเด้ตัวตอนนั้นอ่ะเต้นเสียงยาจ้าตัวอามันโลอามียาเพื่อสวาจีไรเด้มีมาไม่เป็นจ้าจะคือกูมีมาชิวละงานดูเรื่องสุดท้ายไม่ชิวเปล่าแต่เนี่ยก็คงพี่อาดูเรื่องสุดไปพาลงมาเลยพาลงมาเลยเหรอล่ะก็คือพนันของเจ้าเนี่ยเสียแต่มาเป็นแต่มาดูไม่กันเนี่ยมาหอบูจะเป็นมาพี่อากว่าเจ้ามีอันนั้นเนี่ยลีน่ะเปลี่ยนเส้นโมมันโลบูละไม่เล่าเปล่าจะนอนรู
Me, call me. Tonight is a god down. Compia, Bjomi the gargo, shut the lighting. Tonama, the nine go be, Meno Sabe, a canny mark to quiet dolly. Hello, tonight. Many a kiss at Jesu de out, coffee side hajamla, Jeru Timely. Fong will lamune ado, the pama at that, Jilin Pietani, to delay an inge, same jay a drap, to my a so pumugo, lacca lighting. Tona, call me, lee, bechele. Hobby, nala come. Me hot day, I be sunny. Do a phone chalide. Chain eye a jar, the nigre pity a drap, ye chu yam be lady. The yalo, imitai a drap, no shiny a cigar, ye chu like deca, less than toy. Tona, windy japons and die, disha la shako, cow day like be. Jemma me shako, lele with salide. Nigga ne mango, eighty net, like de a young huge at the salide. A canny ma, de chunga, trala lady. Bedomale, I like him. Jare, mure bedoma. Minyo ne romia, grammo, mele dolai. Compia biolai dine, grammoa, liama taga, the nine tento, shot dolide, toga, the nanga, say show de bonsapi, sanre die, leto, boga, tradai, grammune do tradabina, send the sign she do yaw drink, sino, kumia, nabiram jaula, sino lo, ho, jawai, dime, uli compia, guns on it do, nadie, me sham shine, dinia manigate, nabiala away come. Amazing sense of gata, Gramule matan I know, Gabo ma selide. Do Gabo ma sentine, Gans on a gaga, Wiganania, Mount Trayet die. Do ga dua, Gang yanga. Do chubby target a sainte do windolide. A canema be donalia, chinai editine. Tomorrow from Satabai. Lie lo lipo pure habai. And I'll go like a beaver. Come ya? Hug it. Tasule shea dava. Like a rum. Hode do ya yang chain. Edo malia. Do go see with pure light in pity. ตัวจะตัวน้องมาไล่ตัวไล่เด้ฮัลโหลเปล่าท้ายเอเดียวลาบาร์บี้เอเธอรู้ไล่ยามล่ะสิแล้วไล่ปะเอเธอมาเดินไปดูจ้าลายเธอจะตัวเอเจ้ามาลีอาจีซูเดินสายกางยิ้มเปล่าไล่บีเอแค่เดียวตัวแล้วไล่เด้เอแค่เดียวตัวเอเจ้ามาเฮ้ชิบดูเลยอ๋อไปดูยามมาเลยมีเมื่อกี้ฟีดเอาไม่สูรุงาลาควาลีมาหูด้าจะมาเป็นว่าเชื่อความมิโนเลยจะมาเชื่อตียามติวเฮ้ เมียอย่าดูเสียมาหูละทำไมพะลุตัวเสียมากำมาลีโกตัวทุเส้นสวาจิไลเดทุกกำมาลีอาเนี่ยเต่าดำเนี่ยตัววิเข้าตัววิลามติตัวเราเช่นยิ้มมีตัวใหญ่ทุยาพี่ยาพี่นายลุละเนี่ยน่าเบียดกูเราปูนุยตัววิเอ็งเงี้ยเชยุนตัวไปก่อทายวิลากเกจิพี่ตัวเลยอยากคุยตัวมาให้ปองจ้าตัวก็อารมณ์ไม่ชิดหรอกเอเกวิอารมณ์ไม่ชิบุสุลินังตัวที่เอกูรอทุตัวมาหูไปตัวจีเนตัวมาเมียลงนัว มาเพื่อมายาจุลนอมิงคลุดยาโกสั่งสอนยงชาสวาพิจีนิตโลเบยาดวิจิตุมาอเปจาทุมยาติปยังเลตัวยาบาตินิตุนยาตุมาแค่ไหนแต่เชนลองชีเกวิมยาละมาห้องไหนชินิเกติโซนอตุชินิเกนิยากะตุมาเอแคมเปียนชีเอแคมสุภาในตาตุมาอมาเพื่อมายาลบุนินิตตาตุมาอตาโกบิมัติเกทอดุสตุบากะตุมาอเปจาทุมยาติปยังเลตัวยาบาตินิตุมาเชยุนิเอจระทุเกตุตัวสกามยาทัลลาเกจละ มาห้องไหนตัวมาเองไม่นานนี้ตัวมาปองสังอ่ะอันนี้เงี้ยลิมยาเชียงยูนี่ที่ปองมียาตัวสินใจยาลูน่าจะกำปิ้งชาวไร่ตัวโตชิคุเอเชียที่ดีใจเอพีจะคู่กับมียาดีทว่าตัวพี่เชียงยาชีโตชีตะลันโตไล่เดชีโตสะดมหลานเองดินยามาเย่เชียงที่อยู่ภายในเวชเนี่ยเป็นอะไรจะมาบัดดีบีไหมก็จะเจนเชียงยูเจ้าเต็มบีทว่าไร่ อีกที่กูสุดจะมาขั้นเรื่องในยามเมื่อตุ้มยามาหอบบุมาหอบบุงั้นมาพายเรือจะชี้ยามาเลยมิ้งขอลงงานลาเลยมาลาเจเจเนยูยูตาตาเงี้ยไรปะปาลูดิลมิวสั่งใจนี่ยาเลยมาหอบด้าจะมาเชนไฮสุรับแมนนี่ทายไม่ชิมหอบบุเชื่อจะมามีนามมีบุตัวมาอันนั้นตัวชีตะลันสู้ยิบเปล่าไรเดจะไหนตัวชี้ยากามาเลวติดติดจะจ้าจีไรเดตัวมาอีปองจ้าเลียนยานี่เปล่าไม่ชีตัวอันแมนเด็กเก็บมาตีเจมยาตาเพื่อเด โทรโทรสบากะตัวมาจะโทรทุกคู่จ้าอาจจะมีตัวยาจ้าละจะไหนมาลาเดียวละนั่นนายยังโทรไปเชื่อดูสาวเนี่ยจ้าละไปเธอสิฟงมาเมสซิ่งเวลามุจ้าฟงโทรจีไลเดียค่ะเชื่อดูสิมาไลซาโดพี่จ้าตียาวิยันลองพิจารณาเองเชื่อคู่ใจดีตัวชีมาไม่เกลียฟงกันท่าจะไม่ชีวิตก็จะเจอเวลาเอ็มเมสซิ่งจ้าตัวจ้าอาตัวไปจะเป็นตัวเชื่อใจเมสซิ่งเปลี่ยนไปเลยเด้ เชื่อดูก็จะเจอแค่นั้นแหละปีต้องอย่างเร็วละเกะไอ้ยี่จีไอ้กูเนาะตัวแค่ยังยังยังวิปไลเดตัวน่ะตัวชีมาเมงเลือดทุ่งแสงสว่างจีไลเดเชื่อคู่ยัดดูเชียตัวสีเยาว์ละเกลี่ยไอ้ยาอาลงอ่ะเชียงเลยตัวไปเลยมี
အကယ်၍များရတုရှင်ရောက်မလာခဲ့ရောတနိုင်ငါအောက်မှာစောင့်နေအောင်ဘာလို့ဒီလိုလာလဲပါလေနေ့တည်းအဒီမှာတဲနေလို့လားအဲအခဲနေတော့ဝင်လာလာချင်းရတုကပြောလိုက်ချင်းဖြစ်တယ်ထို့နောက်မှာသူမသူ့နောက်မှာရှင်းနေရဲ့မင်းကလေးအားမြင်လိုက်ရအခါအတန်တိတ်သွားသူမပါစပ်အဟောင်းသားဖြစ်သွားပြီးထို့မင်းကလေးအားစူးစမ်း၍ကြည့်နေထို့မင်းကလေးဒီလေသူမအားညိတ်သက်စွာဖြင့်ပြလဲကြည့်နေဂျာရီမှာကောင်းချောင်ရရဲ့တူဟာသူပင်
account lo khwe me ya aw tu ni ni bi shin le ni ya nyama pyo yau la la me me yo pa la ma pa aw mama yo ba kai sa shi lo la le phi phi yo jam ma yin la shin le mama phi phi me me min no chin nya ti ni ja la tu wa an aw mo ja ja re ma win ga mi lai de tu a me sa ga mat kan taw shidu wa a ta ga nyin ywe pyai thu naw ma tu ma ro ni ya ga tyan ko tyan phat twe ga nyin dai ywe ni le a tan ja ma yatu shi ya tu pat tu hle ga ichi ko ne yadu a amwa ma le yadu that 3 minit be so bi mu ya mama chi ko a japan ma phi phi ne tu tu ni ye yadu a england ma mimi ne tu tu ni ye phi phi ne mimi a yadu ro atat se ni ma kwe twa da phi phi ne mimi a ai naw ba a set twe ma lou ja bi me yadu ne mama chi ko ne ya a mye ne set twe shi ba yi da ja chin chin ti ni ja da ne ta nai mama chi ko ne ti nya la tu ma a me ja tu a gao ko phi nyi swa kha yan lai de tu a mi tu taw a phi ko pe ya man ko ra ma ti nai ya phit twai Tuna tua hotel tu yau la ke je ma sa bi yaku tuma ne twi ke de song a chao ya a long ko shin pya lai le ha belo raw wa lwe ya le to ti ye mama chi ko wa a shi on ba zat ne be pyo lo ma hoi shin ya di niya ma ai niya la ba lo so mama chi ko wa japan ma so tai khai yi chan bi ya le tuma a shin mo ka pyo ni bi me tuma me ye mo nai bi ma ja ti ki nga pyet pyet twa ye a ya twat tuwa an on ni se bi phit de kan ti ya ha to mya a ti tai sai tat ba da la ပါပဲဖြစ်ဖြစ်တနိုင်ကျေးဇူးတင်နေဟိုတယ်တစ်ခုထဲမှာအတူတူတဲနေကြပါမယ်တနိုင်ကြောင့်သာမဟုတ်ရင်မမချီကိုနဲ့ရတူတွေ့ရမှာမဟုတ်ဘူးဒါတော့ဟုတ်တယ်ခုနအထင်လဲမိရဲ့အတွက်ချီချီဘက်ကလွန်သွားရှင်လေကိုကျွန်တော်နမရတနိုင်ကိုကိုပါဟုတ်ကဲ့ကိုတနိုင်ကိုတောင်းမမိုင်ရတူရှင်ရဲ့အမွာအမဖြစ်သူကပါဝင်ရောက်ပြီးပြောလိုက်တယ်ထို့အခါမှာသူကကိုယူကာယနိုင်တဲ့အခြေအနေမှာလွတ်မြောက်သွားထို့နောက်မှာသူတို့သုံးဦးကစကားအနှင်းငယ်ပြောပြီးရတူရှင်ကသူမရဲ့အမဖြစ်သူကိုသူမတို့နဲ့လိုက်ခဲ့ရန်ပြောကြနေမမချီကလည်းလိုက်ခဲ့ပါရတုနေရတွေ့ရခဲ့လေလာပါမဟုတ်ဘူးရတုလေးရဲ့မမဖိဖိခိုင်းနိုင်အလုပ်ကိစ္စနဲ့တွေ့ဖို့ချိန်နိုင်ဒါကြောင့်နောက်တစ်ခါမှလိုက်မယ်လေမရအောင်မရအောင်မမလိုက်ရမယ်မဟုတ်ရင်ဒီနေရာမတော်ရတုရှင်ကပြောပြောဆိုဆိုနဲ့မြေပြင်နဲ့ထိုင်ကြကနှက်ခမ်းဆူထားလိုက်တယ်သူမရဲ့ပုံစံအပြောနဲ့အလုပ်တကယ်ညီကြတက်တီးပြနေသူမကြောင့်အချီကခေါင်းညှန်းလိုက်ပြီကောင်းပြီကောင်းပါလေထတော့ကောင်းနေနဲ့မမတို့ကြီးပဲမဟုတ်ဘူးနော်အာထို့ခါမှသူမတနိုင်းရှိနေသေးသည်ကိုသတိရလိုက်ပြီးရှက်ရွတ်စွာစက်ကလေးပူချလိုက်တယ်တနိုင်းသည်သူမရဲ့မမြင်ဘူးတဲ့အချစ်စွဲအမူအရာလေးကိုငေးကြည့်နေမိရဲ့တော့နောက်သူကတစ်ချက်ပြောင်းလာပြီးအကြည့်လွဲကဖြစ်ဒါဆိုပြီးအောင်မဆင်းခဲ့လိုက်နော်ကိုအောက်ကပဲစောင့်နေရမယ်နှုတ်ဆက်ပိုင်းသူကပြုံး၍ဖော်၍ပြုံးကားစွာပြုံးလိုက်တယ်တော့နောက်အခန်းထဲမှာသူမတို့နီးအောင်ကြောခိုင်းကထွက်ခွာ၍တိုင်းသူထွက်ခွာသွားတဲ့အချိန်ထိသူမြန်ဝန်တဲ့၌သူမရဲ့အမူအရာလေးကပျောက်ွယ်သွားခြင်းမရှိဘဲထင်ကျရင့်နေစေပေဖြစ်လေသူမတီကမြည်တို့သောကောင်းမလေးဖြစ်ပါသနည်းဟိုတယ်အောက်ထပ်သို့ရောက်တဲ့အခါသူကကားရှိရာသို့တန်းသွားလိုက်ပြီးကားတကောက်ဖွင့်ကအထဲ၌ဝင်ထိုင်လိုက်တယ်။10မိနစ်ခန့်စောင့်ပြီးသည့်အထိသူမတို့နှစ်ယောက်ကစေးမလာသေးတဲ့အတွက်ကားတကောက်ပိတ်ကတချင်းဖွင့်ထားလိုက်ပြီးထိုင်ကုန်ကိုကြောင်းမီကမျက်လုံးမိတ်ထားလိုက်တယ်။သူအကြိုက်သောအဆိုတော်ဖြစ်တဲ့ဒွိဋ္ဌိရဲ့တချင်းတန်ကကားထဲမှာခန့်ညိမ့်ညိမ့်ကလေးထွက်ပေါ်နေသူကတချင်းတန်စင်ကိုခန်းစားရင်းတန်စင်ထဲ၌မျောလွင့်နေချိန်မှာကားမှတကာခါလိုက်တဲ့အတွက်သူကမျက်လုံးဖွင့်ကြည့်လိုက်ရာရတုတို့ညီမနှစ်ယောက်ကိုတွေ့လိုက်ရတဲ့အတွက်တကားလော့ကိုဖွင့်ပေးလိုက်တယ်။နှစ်ယောက်စလုံးကားထဲသို့ဝင်ရောက်ပြီးတဲ့အခါမှာသူကကားဆက်နှိုးလိုက်တယ်။ဘယ်မှာမောင်းရမလဲ။အစီအပြေဆိုင်တစ်ဆိုင်ပေါ့ရတုကရောက်တာမကြသေးတော့ဘယ်ဆိုင်အစီအပြေမှမသိလို့ငါလည်းမသိဘူးလေ။ကဲပါမမလမ်းပြမမဒီကိုမကြမကြလာဘူးတယ်ဒါကြောင့်ပေးဆိုင်ကောင်းလဲဆိုတာမမသိရဲ့နှစ်ဦးသားအချင်းချင်းစကားပြောနေကြ၍အချစ်ကွာကြားထဲမှဝင်ကပြောလိုက်တယ်ထို့အခါမှာအတန်များထိတ်သွားကြပြီးကားမောင်းသူကလည်းမနားနှစ်ဖက်ထဲနှစ်ချက်ထဲ၍တချင်းနားထောင်သူကလည်းနားထောင်ဖြစ်ကုန်ကြသူမခက်ပါပါပြောင်းလိုက်ပြီးသူ့ညီမနဲ့တနိုင်ကိုတည်တည်ကြကြအကဲခတ်ကြည့်လိုက်တယ်ရောက်ပြီဒီဆိုင်ကော်ဖီကအရေးကောက်နေချီချီကတော့ဒီမှာပဲတောက်တယ်ကျွန်တော်လည်းကော်ဖီကြိုက်တယ်ဆိုတော့ဒီလားညွှန်းနေမှာတော့တောက်ကြည့်ရပေါ့တနိုင်ကပြုံးပြီးပြောလိုက်တယ်
ထို့ကဤကြီးကတနားယုံကြီးကပြုံး၍ကောင်းတစ်ချက်ငြိမ်းပြလိုက်တယ်။ယခုလိုပုံကိုရုပ်တရက်မြင်တွေ့လိုက်ရတော့ယတုရှင်နဲ့တခုခုလစ်သွားတယ်လို့ခံစားလိုက်ရတယ်။အကြောင်းအရာကိုမပြောတတ်တော့လဲထို့အရာကဝမ်းနေခြင်းတို့လိုတခုခုကိုလက်လွတ်ဆုံးရှုံးရတော့မလို့လို့ခံစားချက်ကိုခံစားနေရတယ်။မမကြီးကိုဝင်ရောက်လေယတုနဲ့တူတူဗမောက်တွေရမလဲသွားကြည့်ရအောင်။ကောင်းပြီလေသွားကြရပေါ့။ဤကြီးကမိမချက်လေးဖြစ်သူမရဲ့အမှားညီမလည်းဖြစ်တဲ့အတွက်ကြောင့်ရတုရဲ့ရင်ထဲမှာခံစားချက်ကိုအနည်းနဲ့အများရိပ်ဖမ်းမိရင်ထို့နောက်သူကသူမလက်ကိုဆဲကအထဲသို့ဝင်သွားပြီးရတုကိုကြည့်ကပြောင်း၍ခေါင်းရမ်းလိုက်လေ။အာအနံ့လေးကမွှေးနေရပဲတောက်လို့ကောင်းမယ်ပုံပဲ။တနားရဲ့ဒူးရီကွတ်ကီကြိုက်လာတော့မသိဘူး။ရတုကရတုစားချင်တာလေးတွေပဲရွေးလာတာ။တနားဟာသူ့ရှိမှကလေးတစ်ဖွဲစကားကိုတွတ်တွတ်ပြောနေတဲ့ကောင်းမလေးအားကြည့်လိုက်တယ်။ထို့နောက်မှသူကခေါင်းငိတ်ပြလိုက်ပြီးအကြိုက်ကြီးမဟုတ်ပေမဲ့စားပါရဲ့။ချီချီလဲစားလေဘာကြိုက်တယ်လဲကျွန်တော်သွားယူပြရမယ်ရရဲ့ကိုတနိုင်နေနေဒီမှာဒါရီလဲစားဖို့ရှိညာပဲဒါပဲစားလိုက်မယ်တယောက်နဲ့တယောက်မျက်လုံးချင်းစုံကစကားပြောနေကြတဲ့သူတို့နှစ်ဦးကိုသူမခေါ်ကြည့်လိုက်တယ်တို့နာမသိတလို့ပေနေကတစ်ဖက်သို့ပြန်လှည့်သွားလိုက်ပြီအမလေးဟင်ရတုဘာဖြစ်တာလဲမဟုတ်ဘူးအပူလောင်သွားလို့လောင်မှာပေါ့ခုမှလာချပြရဟာချက်ချင်းတောက်တာယခုလိုသူမကိုစိတ်ပူပေါ်ရသည့်ရဲ့အတွက်သူမအနေငယ်ကျေနပ်သွားထုံနာမှာနိုင်အနေငယ်ခန့်စကားပြောပြီးနော်တနိုင်နဲ့ရတုနေခဲ့တော့နော်သွားကြရှိသေးရမို့နောက်မှဆုံးကြဖြစ်ပါမလားဘသူလာကြုံမလဲကျွန်တော်လိုက်ပို့ပေးမယ်လေနေနေကိုတနိုင်ချီချို့လာကြုံလိုက်မယ်ညီမလေးနဲ့သာနေခဲ့လိုက်ရတုလေမမသွားပြီနော်သူမထွက်သွားတဲ့အထိတနိုင်ရဲ့မျက်လုံးအစုံကသူမထမမခွာသေးထိုရာမြင်ရတဲ့အခါသူမအနေငယ်အလုံးမကြဖြစ်သွားအမှန်တကယ်ဆိုလေသူမအရေးဆုံးသူနဲ့တိခဲ့လူဖြစ်တယ်သို့တော့အဖေကပြင်မယ်ဟင်ဗာပြန်မယ်လို့အာပြန်တော့မလို့လားဟုတ်တယ်ပြန်မယ်မလိုက်ဘူးလားမလိုက်ရင်လည်းနေခဲ့ရောကို့ဘာသာပြန်မယ်သူမပြောပြောစစနဲ့သူ့ရှေ့မှာထွက်ခွာသွားတယ်သူကနားမလည်နိုင်စွာကြံ့ခဲ့ပြီးနောက်အလင်းစလိုပတ်ဆက်ရှင်ကသူမနောက်သို့ပြေးလိုက်သွားတယ်မကြသေးခင်အချိန်ကအထိသူမအကောင့်အတိုင်းမှာယခုမှကောက်ခါငင်းကကြီးဘာဖြစ်သွားရပါသနည်းသူလည်းမတွေ့တတ်တော့ဘူးပရိသတ်များရှင်မာဖီးယားမျိုးတော်ဆိုရယ်ဆလန်လေးရဲ့အပိုင်းတစ်ကတော့ဒီမှာနေပြီးဆုံးသွားပါပြီရှင်။ကျယ်ရှိနေသည့်အပိုင်းကိုလည်းဆက်လက်တက်ဆက်ပြီးတော့မှဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကိုစောင့်မျှော်နှားဆင်ပေးကြပါအောင်နော်။